သနာတော်ရှင်းခင်းကတည်တန်းချင်းအကြောင်းတရားတွေကိုရှင်းခင်းမိလားမသိကမြတ်စွာဘုရားကိုထပ်ပြီးတော့မေးပါတယ်နော်မေးလိုက်တဲ့ခင်ကမဘုရားရှင်ဘက်ကဘယ်လိုပြန်ပြီးတော့အဖြေပေးတယ်ဣဒဂိမိလားတထာဂတိပရိနိဗ္ဗုဒ္ဓေဘေကုဘေကုနိယဥပါဒကဥပတိကယောတတ္ထိရိတတ္ထရိသကရဝဝိဟရန္တိသပတိတာဓမ္မိသကရဝဝိဟရန္တိသပတိတာတံဂိသကရဝဝိဟရန္တိသပတိတာသိခာယတကရဝဝိဟရန္တိတပ္ပဒိတာအိညာမေညာတကရဝဝိဟရန္တိတပ္ပဒိတာကိမိလာခြေတကိမိလာဣဒဤတန္တရာတော်များတွင်၌တထဂတိတထဂတအမိရတော်မူသောသင်တို့ဆရာငါဖျားသည်ပရိနိဗ္ဗုဒ္ဓေပရိနိဗ္ဗာန်ဝိသံယုတ်သိမ့်ချုပ်ငိမ့်တော်မူခဲ့သည်ရှိသောဘိက္ခုယဟန်ယောက်ျားတို့သည်၎င်းဘိက္ခုနိယောယံမိမာတို့သည်၎င်းဥပဒကယရဏတုံဃကောကိုခွဲရှိခာ၍နေကြကုန်သောဥပဒကဒယကတို့သည်၎င်းဥပတိကယောယရဏတုံဃကောကိုခွဲရှိခာ၍နေကြကုန်သောလူဥပတိကမဒယကမတို့သည်၎င်းတထရီမြတ်စွာဘုရားပေါ်၌တကရဝါယုတိလေးစားခြင်းရှိကြကုန်လျက်ဝိဟရန္တိနေထိုင်ကြကုန်၏တပတိတာတဝမှုရှိကြကုန်သည်ဖြစ်၍ဝိဟရန္တိနေထိုင်ကြကုန်၏ဓမ္မေမဖို့နိဗ္ဗာန်တမခဟုဆရံတေဘောတရားတော်မြတ်အပေါ်၌သကရဝါယုတိလေးစားမှုရှိကြကုန်သည်ဖြစ်၍ဝိဟရန္တိနေထိုင်ကြကုန်၏။တပရိတာတုဝါယောကျိုးမှုထင်ရှားရှိကြကုန်သည်ဖြစ်၍ဝိဟရန္တိနေထိုင်ကြကုန်၏။တံဃိအရိယသံဃာတော်များအပေါ်၌သကရဝါယုတိလေးစားခြင်းထင်ရှားရှိကြကုန်သည်ဖြစ်၍ဝိဟရန္တိနေထိုင်ကြကုန်၏။တပရိတာတုဝါယောကျိုးမှုထင်ရှားရှိကြကုန်သည်ဖြစ်၍ဝိဟရန္တိနေထိုင်ကြကုန်၏။သိခာယသိခာတုံးရအကျဉ်းများ၌တကရဝါယုတိလေးစားသောစိတ်ထားရှိကြကုန်သည်ဖြစ်ပေဝိဟရန္တိနေထိုင်ကြကုန်၏။တပရိသတ္တဝါယုကျိုးမှုထင်ရှားရှိသောထင်ရှားရှိကြကုန်သည်ဖြစ်ပေဝိဟရန္တိနေထိုင်ကြကုန်၏။ဣညာမညာအချင်းချင်းတပါတိတပါတူဦးသည်တူဦးအပေါ်၌တကရဝါယုတိလေးစားသောစိတ်ထားရှိကြကုန်သည်ဖြစ်ပေဝိဟရန္တိနေထိုင်ကြကုန်၏။တပတိတာတောဝါယောကျိုးသောစိတ်ထားထင်ရှားရှိကြကုန်သည်ဖြစ်၍ဝိဟရန္တိနေထိုင်ကြကုန်၏အယံခောကိမိလာဟေတုအယံပြေစျောယေနတထဂတိပရိနိဗ္ဗုဒေတဓမ္မစိရာတိတုကိုဟောတိကိမိလာခြေသတိကိမိလာယေနယင်အကြောင်းတရားကြောင့်တထဂတိတထဂတအမိရတော်မူသောသင်တို့ဆရာငါဖျားတိပရိနိဗ္ဗုဒေပရိနိဗ္ဗာန်ဝိသယုတ်သိချုပ်ငိမ့်တော်မူခဲ့သည်ရှိသောတတမောတတမသုံးမြတ်သာသနာတော်များကြည်သည်စိရတိတိကောကြမင်းစွာတိရဉ္စီသည်ဟောတိဖြစ်လျာ၏သောဟိတုထိုကဲ့သို့တည့်ရဖြစ်ပေါ်စေတသောဟိတုအကြောင်းတရားတိကအယံခော့ဤသည်ပင်တိသောပစ္စယထိုကဲ့သို့အဘိထောက်ပန်နေတဲ့ပစ္စယအကြောင်းတရားတိကအယံခော့ဤသည်ပင်တိသာသနာတော်အရှိခိန်ကတိရဉ္စီအကြောင်းတရားကိုရှင်ကိမိလာမထေမြတ်ကမင်းမြန်လျှောက်ထားတဲ့အတွက်ဖျားရှင်ကအကြောင်းတရား၅မျိုးပြန်ပြီးတော့ဟောပြတယ်ငါဘုရားရှင်ရဲ့သာသနာတော်ကိုမိတိနေထိုင်ပြီးနေကြတဲ့ယဟန်ယောက်ျားတွေယဟန်မိမတွေယရဏသုံးပါးကိုကိုယ်ဝန်ကြီးကနေကြတဲ့လူဥပဒကဒယကတွေလူဥပတိကမဒယကမတွေအဲ့ဒီပုဂ္ဂိုလ်တွေဟာမြတ်စွာဘုရားအပေါ်နဲ့ရိုးသွေးတုံးဝသောစိတ်ဓာတ်ဖြင့်သာသနာတော်မှာမိတင်ပြီးနေထိုင်ကြမယ်တုံးဝယွကျိုးသောစိတ်ဓာတ်ဖြင့်သာသနာတော်ကိုမိတင်နေထိုင်ကြမယ်ဆိုရင်နံပါတ်1အင်္ဂါရဟမ်နံပါတ်1မေဖို့နိဗ္ဗာန်ဓမ္မကဟုခေါ်ဆိုရတဲ့ဆရံထင်ပေါ်တရားတော်များအပေါ်၌ယုတိလေးစားသောစိတ်ဓာတ်ရှိလျက်နေထိုင်ကြမယ်။တုံးဝယုကျိုးသောစိတ်ဓာတ်ရှိလျက်နေထိုင်ကြမယ်ဆိုရင်ရှင်းအောင်ထင်ပေါ်အရိယသံဃာတော်များအပေါ်၌ယုတိလေးစားသောစိတ်ဓာတ်ရှိလျက်နေထိုင်ကြမယ်ဆိုရင်တုံးဝယုကျိုးသောစိတ်ဓာတ်ထင်ရှားရှိလျက်နေထိုင်ကြမယ်ဆိုရင်သီလကျင့်စဉ်၊သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့သိက္ခာသုံးယအကျင့်မြတ်ဒီအပေါ်၌ယုတိလေးစားသောစိတ်ထားရှိလျက်နေထိုင်ကြမယ်ဆိုရင်တုဝါယုကျိုးသောစိတ်ထားထင်ရှားရှိလျက်နေထိုင်ကြမယ်ဆိုရင်နောက်တစ်ခုနံပါတ်၅အချင်းချင်းတစ်ပါးသည်တစ်ပါးတူဦးသည်တူအပေါ်၌ယုတိလေးစားသောစိတ်ထားထင်ရှားရှိလျက်နေထိုင်ကြမယ်ဆိုရင်တုဝါယုကျိုးသောစိတ်ထားထင်ရှားရှိလျက်နေထိုင်ကြမယ်ဆိုရင်ငါဘုရားပြိဋိဘံစံတော်မူပြီးတဲ့နောက်ပိုင်းကာလ၌မဓမ္မအသုံးများသာသနာတော်များကြည့်သည့်အရှိခိန်ကတည်တတ်နေလိမ့်မယ်သာသနာတော်အရှိခိန်ကတည်တတ်ခြင်းအကြောင်းတရားသည်ဒီ၅မျိုးပဲဖြစ်တယ်ဒီလိုမြတ်စွာဘုရားကဟောထားတယ်နော်ဒီတော့သာသနာတော်မှာနေတဲ့ပုဂ္ဂိုလ်တွေဟာဘုရားရှင်အပေါ်နဲ့ယုတိလေးစားတဲ့စိတ်ထားရှိဖို့မလိုဘူးလားလိုအပ်တယ်
ဖျားပရိနိဗ္ဗာန်စံပြီးတဲ့အချိန်ခါမှာလည်းဖျားရှင်အပေါ်၌ယောဒီ၄၀တဲ့စိတ်ထားရှိဖို့လိုတဲ့တော့ကယောကျိုးတဲ့စိတ်ထားရှိဖို့လိုတဲ့ဒါနံပါတ်၁နော်မိမိတို့ကသာသနာတော်ကြီးကိုချစ်မြတ်လို့ပါတယ်သာသနာတော်ကြီးအရှိခိုင်ကတည်တဲ့ခြင်းပါတယ်ဆိုရင်မိမိကိုယ်ကိုမိမိရှေးဥစွာစတင်ပြီးသာသနာပြုဖို့တော့မလိုဘူးလားလိုပါတယ်နော် ကိုယ်ကိုယ်တော့သာသနာမပြုဘူးသူတို့ဘက်ကသာသနာပြုတယ်အဲ့ဒီလိုပုဂ္ဂိုလ်တွေဘယ်လိုဖြစ်မလဲနော်ပြီးတော့မှဘုန်းကြီးအဲ့ဒီပုဂ္ဂိုလ်အကြောင်းကိုသိတတ်ထပ်ပြောပါမယ်ကဲဘုရားရှင်ပရိနိဗ္ဗာန်ဇံလွန်တော်မူပြီးတဲ့နောက်ပိုင်းကာလမှာဘုရားရှင်အဘောနဲ့ယောသေတုံ့ဝတ်တဲ့စိတ်ထားရှိဖို့လိုတယ်ဒါနံပါတ်၁နံပါတ်၂ကမဉ္ဇဉ်၄ပါးဘုံဉ္ဇဉ်၄ပါးနိဗ္ဗာန်
loaded, don't worry, you do need it, see Tashibo, loaded. Now, number two, Mabo Golia, Bobo Golia, no Cosuade, Ria, Dangaro, about it, you the lizard, see Tashibo, loaded. Don't worry, you do need it, see Tashibo, loaded. Now, number three, Mimi Jinjan Jogo Bamia, I don't need it, Dila Jinjan, Tomadi Jinjan. ပညာကျင့်တယ်လို့ခေါ်ဆိုအပ်တဲ့ဒိဋ္ဌာသုံးရအကျင့်များအပေါ်၌ယောသည်လေးစားတဲ့စိတ်ဓာတ်ရှိဖို့လိုတယ်တုံ့ဝရယောကျိုးတဲ့စိတ်ဓာတ်ရှိဖို့လိုတယ်နားလည်တဲ့ပုဂ္ဂိုလ်လည်းရှိခြင်းရှိမယ်ဒီဘက်ကလေးကနော်ယောသည်တဲ့လေးစားတဲ့တုံ့ဝရယောကျိုးတဲ့စွာကဘာလဲသူ့တဲ့ကိုမတတ်ဘူးရှောင်းခြင်းရမယ်ရှောင်းခြင်းမဲ့လို့မိမိကဒိဋ္ဌာဖို့ဆောက်တည်ထားတယ်အဲ့ဒီဒိဋ္
ဒီနေ့တဏ္ဍသိက္ခာပုဂ္ဂိုလ်စောင့်တည်ထားတယ်။စောင့်တည်ထားတဲ့အတိုင်းဒီသိက္ခာပုဂ္ဂိုလ်ကိုမကြိုးမပေါက်မပြောက်မကြောက်အောင်ရိုးရိုးတည်တည်လေးလေးဆက်ဆက်နဲ့ဖြစ်ကြရတယ်။အာပြမစရိယမမြတ်တဲ့အကျင့်တွေကိုငါသာသနာတော်မှာပဲတော့မှမကျင်ဘူးဆိုပြီးတော့သိက္ခာပုဂ္ဂိုလ်စောင့်တည်ထားတယ်။စောင့်တည်ထားတဲ့အတိုင်းဒီသိက္ခာပုဂ္ဂိုလ်မကြိုးမပေါက်မပြောက်မကြောက်အောင်ရိုးတည်တု
တိကပရံသမာဓိယမိဆိုစောက်တည်ထားစောက်တည်ထားတဲ့ဒီကျင့်ဝတ်ပฏิပတ်ကိုမကြိုးမပေါက်မပြောက်မကြောက်အောင်ယုတ်တိလင်းစားတဲ့စိတ်ဓာတ်တုံ့ဝါယုတ်ကျွနေတဲ့စိတ်ဓာတ်ဖြစ်ပြီးပြည့်စုံအောင်ဖြစ်ကျင်ရတယ်ဘုန်းကြီးရှင်မတော်မူသောဘာဒဝရမဏိတိကပရံသမာဓိယမိဆိုပြီးဘုန်းကြီးကချပစ်လိုက်တယ်ချပစ်လိုက်ပါလို့ကြားဟမ်လိုက်ဆိုတာဘယ်လိုသဘောနဲ့လိုက်ဆိုတာချပေးလို့လိုက်ဆိုတာလားတကယ်လက်တွေ့ဖြစ်ကျင်မယ်ဆိုတဲ့စိတ်ထားနဲ့လိုက်ဆိုတာလားလို့မေးရင်ဘယ်လိုဖြေမလဲချပေးလို့ပဲလိုက်ဆိုတယ်အဲဟန်ကြတယ်ဟမ်ဟုတ်တယ်မဟုတ်လားအဲ့ဒါဘုန်းကြီးကတော့တန်ကအပြစ်မမြင်ပါဘူး तू မှန်တဲ့အတိုင်းပြောတယ်လို့ဘုန်းကြီးထင်တယ်ဟုတ်တယ်မဟုတ်လားဒီထဲမှာချပေးလို့လိုက်ဆိုတဲ့ပုံစံဒီထဲမဲနှိုက်လိုက်မယ်ဆိုရင်တော့ဘယ်လောက်လုံးများပေါက်မယ်တော့မသိဘူးနော်အဲ့ဒါပဲဒီဥစ္စာကသာသနာတော်မှာဖြစ်ကျင်ရမယ်ကျင့်ဝတ်ပฏิပါဒ်ကလေးကိုရိုးရိုးတည်တည်လေးလေးစက်စက်စိတ်ထားလေးနဲ့ဖြစ်ကျင်ရပါတယ်။မူသားဆိုလည်းဘက်ခနဲ့ပြောလိုက်တာပဲ။မဟုတ်မတရားဆိုလည်းဘက်ခနဲ့ပြောလိုက်တာပဲ။မဟုတ်မတရားဆိုလည်းဘက်ခနဲ့ဆွဆွလိုက်တာပဲ။အဲ့ဒီစိတ်ထားရှိနေတဲ့ပုဂ္ဂိုလ်ဟာမိမိကျင့်ရမယ်သီလကျင့်စဉ်လို့ခေါ်ဆိုအပ်တဲ့သီလသိက္ခာအပေါ်နဲ့ရိုးသေးလေးစားမှုတုံ့ဝါရိုးကျိုးမှုရှိသလားမရှိဘူးလား။မရှိဘူး။အဲ့ဒီလိုမရှိတဲ့ပုဂ္ဂိုလ်တယောက်သာသနာတော်အရှိခိုင်ခန့်တည်တတ်အောင်ပြုလုပ်နေတဲ့ပုဂ္ဂိုလ်မျိုးဟုတ်သလားမဟုတ်ဘူးဘယ်လိုပုဂ္ဂိုလ်လဲသာသနာတော်ကိုဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်ကြီးဘယ်မှာဖြည့်ဆည်းလဲမိမိရဲ့ယုံနာတန်တန်အစဉ်မှာဖျားရှင်ရဲ့အဆုံးမခေါ်တဲ့ဒီသာသနာကြီးမကိန်းဝတ်အောင်မတီးနေအောင်မိမိကဖြည့်ဆည်းပြနေတာသူတို့ဘက်ကလာဖြည့်ဆည်းပြတာဟုတ်သလားမဟုတ်ပါဘူးဒီကောင်မကငါ့ကိုမလိုငါ့အပေါ်မှာမလိုမုန်းထားတဲ့စိတ်ဓာတ်ဖြင့်ဒင်းကငါ့ကိုဒီလိုပြောနေတာဆိုတာဟုတ်ကဲ့လားမဟုတ်ဘူးကိုကုတ်ကိုဖြစ်နေတာကိုကမဟုတ်တာမပြောဘူးဆိုလို့ရှိရင်မိမိသိက္ခာကိုမိမိကရိုသေလေးစားတဲ့စိတ်ထတာရှိမယ်ဆိုရင်မိမိသီလတည်ညှိုးနှောပါဦးမလားပေါ့မှုကြားမှုကြိုးမှုပြောက်မှုရှိအောင်မလားမရှိနိုင်ဘူးသူတို့ဘာနဲ့မဆိုင်ပါဘူးသူတို့ဘာနေဟာကိုချင်းသီလပြည့်စုံနေတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေ။တို့ကကိုချင်းသီလမပြည့်စုံတဲ့ပုဂ္ဂိုလ်တွေဖြစ်စီရမယ်ဆိုပြီးဒီလိုစိတ်ဓာတ်ကိုသာသနာတော်မှာမွေးမြူရမယ်။ဒီနေ့တလောကပြောခဲ့ပြီနော်။ပရိမုသဝန္တဘွေတံဒီမယမေထ
ပရိမုဒဝါဒဘဝိတံတိမြမေတ္တအမုဒဝါဒဘိဒဘဝိတမတိစိတ်တံဥပါတိတပံပရိဒရဘတို့တိမုဒဝါဒချွေဖောက်ပြမမှန်ကန်တဲ့စကားကိုပြောဆိုနေတဲ့ပုဂ္ဂိုလ်တို့တိဘဝိတံတိဖြစ်ခြင်းလည်းဖြစ်ကြပါကုန်စေမယံကတို့တိကအိဋ္ဌဤသန္တနာတော်များအတွင်း၌အမုဒဝါဒချွေဖောက်ပြမမှန်ကန်တဲ့စကားကိုမပြောကြတတ်တဲ့ပုဂ္ဂိုလ်တို့တိဘဝိတံတိဖြစ်ဘဝိတမဖြစ်ကြပါကုန်အဤတိဤသို့လေစိတ်တံမိမိတို့ရဲ့စိတ်ဓာတ်ကိုဥပါဒေတပံဖြစ်စေဖြင့်ဖြစ်စေတိုက်လာပေ၏ဒီလိုဘုရားဟောတာနော်သူတို့ဘာတွေကမှုသားပြောတဲ့ပုံကိုယ်တွေဖြစ်ရင်ဖြစ်ပါစေတို့ကတော့မှုသားပဲတော့မှမပြောတဲ့ပုံကိုယ်တွေဖြစ်စီရမယ်လို့ဒီလိုစိတ်ဓာတ်ကိုမွေးမြူရမယ်ဒါသာသနာမှာနေတဲ့ပုံကိုယ်တာနော်အခုဒီလဲဒီတိုင်းပဲမိမိဖြစ်နေတဲ့သီလကျင့်ဝတ်ပฏิပတ်အပေါ်၌ယုံသေးလေးစားတဲ့စိတ်ဓာတ်တို့ကယုံကျွနေတဲ့စိတ်ဓာတ်ရှိဖို့မလိုဘူးလားလိုအပ်တယ်သာသနာတော်တို့အရှင်ခိုင်ကတိရစေခြင်းနဲ့သူများပြောတော့ကိုယ်လည်းရောပြောလိုက်တာပဲတကယ်အရှိခိုင်ကတည်တဲ့ဇေကျင်နေသလိုရှိရင်မိမိရဲ့ယုံနာတန်တန်အစစ်မှဒီသာသနာတော်ကြီးကိန်းဝတ်တည်လာအောင်မိမိကအရင်ကြိုးစားအထောက်ဖို့မလိုဘူးလားလိုအပ်နေတယ်နော်အေးအလတ်တူပဲသမာဓိသာသနာတော်ကြီးအရှိခိုင်ကတည်တဲ့ဇေကျင်နေသလိုရှိရင်သမာဓိကျင့်စဉ်နေမိမိရဲ့ယုံနာတန်တန်အစစ်မှကိန်းဝတ်လာအောင်ရိုးရိုးတင်းတင်းလေးလေးစားစားဖြင့်ဖြစ်ကျင်ဖို့မလိုဘူးလားလိုအပ်တယ်ဘုရားရှင်ဆုံးဆုံးမှထားတဲ့ပညာသာသနာတော်မြတ်ကြီးအရှိခိုင်ကတည်တဲ့ဇေကျင်နေဆိုရင်မိမိကိုယ်တိုင်ကတရားဖျားရှင်ဆုံးဆုံးမှထားတဲ့ဉာဏ်ကျင့်စဉ်လို့ခေါ်ဆိုအပ်တဲ့ကျင့်ဝတ်ပฏิပါတိမိမိရဲ့ယုံနာတန်တန်အစင်မှာကိဉ္ဝတိလအောင်ကျင့်ကြံကြုတ်ကိုပွားများအပ်ထုတ်ဖို့မလိုဘူးလားလိုအပ်တယ်။အဲဒီလိုသီလကျင့်စဉ်သမာဓိကျင့်စဉ်ဉာဏ်ကျင့်စဉ်တွေကိုဖြစ်ကျင်တဲ့အပိုင်းမှာဒီကျင့်ဝတ်ပฏิပါတိအပေါ်နဲ့ရိုသေလေးစားတဲ့စိတ်ထားတွန့်ဝယွံ့ကျိုးနေတဲ့စိတ်ထားရှိရမယ်။အဲဒီလိုစိတ်ထားရှိပြီးတော့တကယ်လက်တွေ့ဖြစ်ကျင်ခဲ့ရင်ဒီသာသနာတော်ကြီးမိမိရဲ့ယုံနာတန်တန်အစင်မှာအရှိခိုင်ကတည်တတ်မှုမရှိဘူးလားဒီမိကနေပြီးတော့တသင့်စွမ်းအားရှိလို့ပေါ့တဖက်သားပုဂ္ဂိုလ်ရင်အပေါ်၌ကာယကံမေတ္တာဝစီကံမေတ္တမနောကံမေတ္တာရိရှိရှုပြီးတော့ဒီသီလကျင့်စဉ်နေတည်တတ်လံ့အောင်သမာဓိကျင့်စဉ်နေတည်တတ်လံ့အောင်ပညာကျင့်စဉ်နေတည်တတ်လံ့အောင်မိမိကနိလညွန့်ပေးနိုင်မယ်ဆိုခဲ့ရင်ညွန့်ပေးတဲ့အတိုင်းလည်းတဖက်ပုဂ္ဂိုလ်ကလိုက်နာပြီးဖြစ်ကျင်ခဲ့မယ်ဆိုခဲ့ရင်တဖက်ပုဂ္ဂိုလ်ရင်အပေါ်မှာလည်းဒီဖျားရှင်ရဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့အဆုံးမှာသာသနာတော်ကြီးတည်တတ်မသွားနိုင်ဘူးလားဒီတန်သွားနိုင်နေတဲ့ကြောင့်မိမိတို့ကအရင်ဖြည့်ကျင်ဖို့မလိုအပ်ဘူးလားလိုအပ်ပါလားသာသနာတော်တော့အရှိခိုင်ကတိရံစီခြင်းနဲ့သူများပြောတယ်လို့ကိုယ်လည်းရောတော့ပြောလိုက်တာပဲတကယ်တိလကျင့်စဉ်ဖြည့်ကျင်ဖို့တကယ်သမာဓိဖြည့်ကျင့်စဉ်ကိုဖြည့်ကျင်ဖို့တကယ်ပညာကျင့်စဉ်တွေကိုဖြည့်ကျင်ဖို့ကြတော့မိမိတို့စိတ်ဓာတ်တွေကနောက်ကိုတွတ်ဆုပ်ပြီးတော့မနေတတ်ဘူးလားနေတတ်တယ်အဲ့ဒီတွတ်ဆုပ်နေတဲ့စိတ်ဓာတ်တွေရှိနေပြီဆိုရင်ဒီသာသနာတော်ကြီးတွေအရှိခိုင်ကတိရံပါအောင်မလားမတိရအောင်ဘယ်မှမတိစပြီးမတိမလဲမိမိယုံနာတန်တဲ့အစင်မှာစက်ပြီးတော့မတီးတော့ဘူးနော်နောက်တစ်ခုနံပါတ်5အချင်းချင်းတစ်ပတ်တည်းတစ်ပတ်အပေါ်၌တဦးတည်းတဦးအပေါ်၌ယိုတည်းတုံ့ဝတ်တဲ့စိတ်ထားရှိပြီးတော့နေထိုင်ကြမယ်ဆိုရင်ဒီသာသနာတော်ကြီးအရှိခိုင်ကတည်ရမယ်ဒီလိုပြောဟောထားတယ်နော်ပေါင်းလိုက်တော့သာသနာတော်အရှိခိုင်ကတည်နေပုံရံအတွက်အကြောင်းတရားဘယ်နှချက်ဖျားဟောတယ်5ချက်ဒီလိုဖျားရှင်ပြိဋိဘံစံပြီးတဲ့အချင်းခံမှာဘုရားရှင်အပေါ်နဲ့ယုံတည်တုံ့ဝတ်တဲ့စိတ်ထားရှိရမယ်ဆိုတာဘယ်လိုဟာမျိုးပြောတယ်လဲသိဖို့တော့မလိုဘူးလားလိုအပ်ပါတယ်နော်ဒီဘိုင်းနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားပြိဋိဘံဇန်လွန်တော်မူမဲ့ညနတ်တွေကနေမြမတွေကနေကောင်းကင်ကနေပြီးတော့မြတ်စွာဘုရားကိုပူဇော်ကြပါတယ်နော်နတ်နတ်မုံနေကျဲပြန့်ပြီးပူဇော်ကြတယ်ပန်းမျိုးမျိုးတွေနှစ်ပန်းမျိုးမျိုးတွေကျဲပြန့်ပြီးပူဇော်ကြတယ်အခါမဲ့ပင်လုံးကျုံပွင့်နေတဲ့အင်းကြီးမန်းတွေကလည်းဘုရားရှင်ခန္ဓာကိုယ်ပေါ်မှာချွေချက်ပြီးတော့ပူဇော်ကြပါတယ်နော်ဘုန်းတော်ဘွဲ့တွေဘုရားရှင်ရဲ့ဘုန်းတော်ဘွဲ့တွေကိုတည်ဆုံပြီးတော့နော်နတ်တချင်းနေနဲ့ကောင်းကင်မှာလည်းတိမှုတ်ပြီးတော့ပူဇော်နေကြတယ်အဲ့ဒီပူဇော်ဘွဲ့ကြီးကအလွန်ကြီးကျယ်နေတယ်အဲ့ဒီကြီးကျယ်နေတဲ့အချင်းခံမှာရှင်နန္ဒကိုရောမြတ်ကိုဘုရားရှင်ကဘာအမိန့်ရှိလဲနာခောအာနန္ဒဣဒ္ဓဝတ္တတထကတောတကတောဝါဟောတိကရုကတောဝါမဏိတောဝါပုဇိတောဝါအပ္ပစီတောဝါအာနန္ဒညီဝအာနန္ဒဣဒ္ဓဝတ္တဤမြတ်လို့ပူဇော်ခြင်းဖြင့်တထဂတောတထဂတာမိယတော်မူသောသင်တို့ဆရာငါဘုရားကိုတက္ကတော်ဝါကြီးလေးစားသည့်တက္ကတော်ဝါယောသိသည်မူလီနာဟောတိမဖြစ်သေးဂုရုကတော်ဝါလေးစားသည့်မူလီနာဟောတိမဖြစ်သေးမာနိတော်ဝါမြတ်တို့သည်မူလီနာဟောတိမဖြစ်သေးပုစီတော်ဝါပုဇောအပ်သည့်မူလီနာဟောတိမဖြစ်သေးအပ္ပစီတော်ဝါပတ္တာသည့်မူလီနာဟောတိမဖြစ်ပါသည်ဒီလောက်ကလေးပုဇောနေတာဟာငါဘုရားရှင်ကိုယုံတင်နေတာလည်းမဟုတ်သေးပါဘူးလေးစားနေတာလည်းမဟုတ်သေးဘူးမြန်တို့နေတာလည်းမဟုတ်သေးဘူးပုဇောနေတာလည်းမဟုတ်သေးဘူးပတ်တာနေတာလည်းမဟုတ်သေးပါဘူးတချို့တချို့နေရာမှာပေါ့နော်
ပါဠိတွင်ပူဇော်ရင်ပူဇော်မယ်ဆိုရင်ပဲ90တကဘာကလပလုံးအပယ်လေးပဲမရောက်ရဘူးသတ်တယ်ဖြစ်ဒါနရဲ့အကျိုးတရားတွေကိုမြတ်စွာဘုရားချီးမွမ်းမြှောက်ဆားထားတော်မူခဲ့ပါတယ်ခုဒီနေရာကျတော့မြတ်စွာဘုရားကခုလောအကြီးအကျယ်ပူဇော်နေတာကိုငါဘုရားကတကယ်ရိုးသိနေတာမဟုတ်သေးဘူးလေးစားနေတာမဟုတ်သေးဘူးမြန်နှုတ်နေတာမဟုတ်သေးဘူးပူဇော်နေတာမဟုတ်သေးဘူးပတ်တာနေတာမဟုတ်သေးပါဘူးဆိုပြီးတော့ဒီလိုဖတ်ဖြစ်လို့အမိန့်ရှိရတယ်အကြောင်းရှိပါတယ်နော်နောအနာကအချင်းခါကာလမှာမြတ်စွာဘုရားကယဟန်တော်ရင်သို့မဟုတ်သာသနာတော်မှာဖြစ်ရမယ်ဖြစ်ရတဲ့ကိုလှမ်းပြီးတော့ကြည့်လိုက်တော့မြင်နေတယ်နော်သီလကျင့်စဉ်ကိုတကယ်ဖြစ်ကြရမယ်နေရာမှာမဖြစ်ခြင်းပဲသမာဓိကျင့်စဉ်ကိုတကယ်လက်တွင်ဖြစ်ကြရမယ်နေရာမှာမဖြစ်ခြင်းပဲပညာကျင့်စဉ်တွေကိုတကယ်လက်တွင်ဖြစ်ကြရမှာမဖြစ်ခြင်းပဲယဟန်တော်ရင်ဟာသို့မဟုတ်သာသနာဝန်တန်းတွေဟာပူဇော်ပွဲတွေနဲ့ပဲအချင်းကုန်နေလိမ့်မယ်ဆိုတာမြတ်စွာဘုရားမြင်တော်မူတယ်အဲ့ဒါကြောင့်အဲ့ဒီလိုပူဇော်ပွဲတွေဖြင့်အချင်းမကုံစီလိုတဲ့အတွက်သီလကျင့်စဉ်ကိုတကယ်ဖြစ်ကျင့်ပြီးတော့သမာဓိကျင့်စဉ်တွေကိုတကယ်ဖြစ်ကျင့်ပြီးတော့ဘဝညာကျင့်စဉ်တွေကိုတကယ်ဖြစ်ကျင့်ပြီးတော့အချင်းကိုကုံလွန်စီလိုတဲ့ရည်ရွယ်ချက်ရှိလို့မြတ်စွာဘုရားကဒီစကားအမိန့်ရှိတာဒီတော့ဒီလိုဆိုရင်မြတ်စွာဘုရားကိုရိုးသေးတယ်လေးစားတယ်မြန်လို့တယ်ပူဇော်တယ်ပတ်တာတယ်ဆိုတာဘယ်လိုနေထိုင်မှလဲလို့မေးစရာရှိတယ်ဒါကိုဘုရားရှင်ကဆက်ပြီးတော့အမိန့်ရှိတယ်ယောကောအနန္တဘိက္ခုဝါဘိက္ခုနီဝါဥပါဒကောဝါဥပါတိကဝါဓမ္မနုဓမ္မပရိပန္နောဝိဟရတိသမိစီပရိပန္နောအနုဓမ္မစာရိသောတထကတံသကရောတိကရုံကရောတိမာနိတိပုဇေတိအပ္ပစီယတိပရမယပုဇာယအနန္တညိဘအနန္တယောကောအကျင်မမတ္ထာတိသုံးတယောက်သောဘိက္ခုဝါယဟန်ယောက်ျာတိ၎င်းယောကောဘိက္ခုဝါအကျင်ယယောက်ျာတိ၎င်းယောကောယာဘိက္ခုနီဝါအကျင်ယမိမတိ၎င်းယောဥပါဒကောဝါအကျင်ဥပါဒကတယကတိ၎င်းယောယာဥပါတိကဝအကျင်ဥပါတိကမတိုင်ကမတိ၎င်းဓမ္မနုဓမ္မပရိပန္နောလောကုတ္တရာတရား၉ပါးအားလျော်သောကျင့်ဝတ်ပရိပတ်ကိုကြည်ကြံကြိုကိုပွားများအထုတ်လျက်ဝိဟရတိနေထိုင်ခဲ့သည့်ဖြင့်သာမိစေပရိပန္နောလောကုတ္တရာတရား၉ပါးအားလျော်ညီတဲ့ကျင့်ဝတ်ပရိပတ်ကိုရိုးရိုးတည်တည်ဖြစ်ခြင်းလျက်ဝိဟရတိနေထိုင်ခဲ့သည့်ဖြင့်အနုဓမ္မဇာတိလောကုတ္တရာတရား၉ပါးအားလျော်ညီတဲ့ကျင့်ဝတ်ပရိပတ်ကိုအစဉ်တစိုက်ဖြစ်ခြင်းလေရှိလေရဝိဟရတိနေထိုင်ခဲ့သည့်ဖြင့်သောထိုကဲ့သို့နေထိုင်လျက်ရှိသောပုဂ္ဂိုလ်သည်တတကတတကတအမိရတော်မူသောသင်တို့ဆရာငါဖျားကိုသကရောတိယောသေးသည်မိဤဂရုံဂရောတိလေးစားသည်မိဤမာနိတိမြတ်လို့သည်မိဤပုဇေတိပုဇော်သည်မိဤပရမယပုဇာယအမျက်ဆုံးသောပုဇော်ခြင်းဖြင့်အပ္ပစီယတိပတ်သား၍နေသည်မိဤဒီလိုဖျားဟောထားအမိတပုဇာခေါ်တဲ့ပစ္စည်းလေးပါဖြင့်ပုဇော်ခြင်းကသာသနာတော်အရှိခိန်ကတည်တတ်ဖို့ရအတွက်အကြောင်းမဟုတ်ဘူးဓမ္မပူဇော်ခေါ်တဲ့တရားဖြင့်ပူဇော်ခြင်းကသာသနာတော်အရှိခိန်ကတည်တတ်ဖို့ရအတွက်အကြောင်းဖြစ်တယ်ဒီလိုဆိုရင်အမိတပူဇော်ခေါ်တဲ့ပစ္စည်းလေးပါဖြင့်သာသနာတော်ကိုပူဇော်ခြင်းဟာဘာမှအကျိုးမရှိဘူးလားလို့ဒီလိုတော့မေးစရာရှိတယ်နော်အကျိုးမရှိဘူးလို့တော့မဆိုလိုပါဘူးပူဇော်ပတ်တာလှူဒန်းနေတဲ့နေရာတွေမှာဒီကောင်းမှုကုသိုလ်ကံရဲ့အကျိုးတရားတော့ရမှာဖြစ်တယ်သို့သောသာသနာတော်အရှိခိန်ကတည်တတ်ရေးအတွက်ကြတော့အကျိုးကျေးဇူးပြုနိုင်မလားမပြုတ်နိုင်ဘူးသီလကျင့်စဉ်ကိုတကယ်ဖြစ်ကျင့်နေတဲ့တရားကောင်းတွေသမာဓိကျင့်စဉ်ကိုတကယ်ဖြစ်ကျင့်နေတဲ့တရားကောင်းတွေပညာကျင့်စဉ်ကိုတကယ်ဖြစ်ကျင့်နေတဲ့တရားကောင်းတွေရှိခဲ့မယ်ဆိုရင်ထိုကျင့်ဝပฏิပတ်တွေဒီလောကမှာပျောက်ွယ်ပြီးသွားဦးမလားမသွားနိုင်ဘူးနော်ဩသီလကိုတကယ်လက်တွေ့ဖြစ်ကျင့်နေတဲ့တရားကောင်းထမ်းချင်းကပြီးတော့သီလကိုတပြီတော့ဘယ်လိုဖြစ်ကျင့်ရမလဲဒါကယဟန်နည်းနဲ့အပ္ပယလားဒါကမအဖုလသတ်တူပြန်သွားမေးသူကလွယ်လွယ်နဲ့မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်နိလန်ကောမပေးနိုင်ဘူးလားပေးနိုင်တယ်သမာဓိကျင့်စဉ်ကိုတကယ်ကျင့်နေတဲ့တရားကောင်းထံချင်းကပြီးတော့အရှင်ဘုရားဒီသမာဓိစခန်းတပိတော်မှာတော့ဒီလိုအခက်အခဲဖြစ်နေတယ်တပိတော်မကြီးအခက်အခဲကိုကျော်လွန်လွန်မြောက်အောင်ဘယ်လိုကျင့်ရမလဲသွားမေးကြည့်ဒီအခက်အခဲကိုဒီတရားကောင်းကဖြည့်ရှင်းပြီးမပေးနိုင်ဘူးလားပေးနိုင်ပေးနိုင်လို့တကယ်ဖြည့်ရှင်းပြီးတဲ့အတိုင်းလက်တွေကျင့်လိုက်တဲ့အချိန်ကမှဒီအခက်အခဲလွန်ကျော်လွန်လွန်မြောက်သွားရင်ဒါသမာဓိစခန်းသို့အောင်းသွားပြီသမာဓိသာသနာသူတဏ္ဍာမှာတီးမသွားဘူးလားတီးသွားပြီအေးတကယ်ပညာကျင့်စဉ်ကိုကျင့်နေတဲ့တရားကောင်းထံချင်းကပြီးအရှင်ဘုရားတပိတော်မှာတော့ဒီရုပ်ဒီသိသိရတာဒီနန်းနေသိစီရတာဒီနေရာမှာတော့အခက်အခဲတွေကဒီလိုရှိနေတယ်တပည့်တော်ဘယ်ပုံဘယ်နည်းနဲ့အဖြစ်ဒီရုပ်တွေဒီနန်းတွေကိုသိအောင်သိစီရမလဲဒီအခက်အခဲတွေကိုကြော်လတ်လွံ့မြောက်သွားအောင်တပည့်တော်ဘယ်ပုံဘယ်နည်းနဲ့အဖြစ်ကြည်ညာချုပ်ကိုပေါ်မြတ်အထုရမလဲလို့မင်းများလျှောက်ထားခဲ့တယ်ဆိုကြစို့နော်ထိုးတော်ကောင်းကထိုးသက်လာပြီးမေးနေတဲ့ထိုးတော်ကောင်းရဲ့အခက်အခဲတွေကိုဖြည့်ရှင်းပေးနိုင်တဲ့စွမ်းအားမရှိနိုင်ဘူးလားရှိနိုင်တယ်ဘာဖြစ်လို့လဲသူကိုယ်တိုင်ကတကယ်လက်တွေကျင့်ထားတယ်သူကိုယ်တိုင်ကဒီအခက်အခဲတွေကိုကြော်လတ်လွံ့မြောက်ထားတဲ့ပုံကိုဖြစ်တယ်အေးဒီပြိဿသမုပ္ပါအကြောင်းကျဆက်နေတဲ့တဘောဘယ်လိုရှိရမလဲလို့သွားပြီးရှောက်ထားကြည့်မင်းများကြည့်သူကဖြည့်ရှင်းပြလိုက်နော်ဒီဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုအကြောင်းတရားနေတဲ့ကွာတော့ဒီရောက်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃တန်တင်ပြီးတော့ဘယ်လိုဝိပဿနာရှိရမလဲမင်းကြည့်သူကဖြည့်ရှင်းပြလိုက်
ဖြည့်ရှင်ပေးတဲ့မိမိကဒီယုတ်ဒိနာနေသိအောင်အကြောင်းတရားအကျိုးတရားတွေသိအောင်အကြောင်းတရားနေတဲ့ကဒီယုတ်နန္တို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေသိအောင်မိမိကလက်ဖြင့်ဖြည့်ကျင်လိုက်ပြီဆိုကြစို့နော်ဖြည့်ကျင်လိုက်လို့အောင်မြင်မှုရခဲ့ရင်ထို့ဖြည့်ကျင်တဲ့တရကောင်းရဲ့တန်တားမှဘုရားရှင်ဆုဆုံးမှအနေနဲ့ပညာသာသနာတော်ကြီးတည်တတ်ပြီမလားဘူးလားလာလိမ့်မယ်ဒါကြောင့်မဟာဝိဟာရကျောင်းတော်ကဲ့သို့သောကျောင်းပေါင်း1000မဟာဇေဒီလောကဲ့သို့သောဇေဒီပေါင်း1000ကပုဂ္ဂိုလ်တစ်ယောက်ရဲ့တန်တမ်းမှာဒီကဲ့သို့သီလကျင့်စဉ်တွေတည်တတ်လောက်အောင်သမာဓိကျင့်စဉ်တွေတည်တတ်လောက်အောင်ပညာကျင့်စဉ်တွေတကယ်လက်တည်တတ်လောက်အောင်စွမ်းဆောင်နိုင်တဲ့စွမ်းအားရှိသလားမရှိဘူးသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့ဒီသိက္ခာ၃ရအကျင့်မြတ်ကိုတကယ်လက်တွေ့ဖြစ်ဖြစ်နေတဲ့သူတော်ကောင်းတွေကသာလျှင်ဘုရားရှင်ရဲ့အဆုံးအမလို့ခေါ်ဆိုအပ်တဲ့သီလသာသနာသမာဓိသာသနာပညာသာသနာခေါ်တဲ့ဒီတ္တမသုံးညာသာသနာတော်ကြီးအရှိခင်ကတည်တတ်အောင်မျက်ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်။ပြီးတော့ဇေယျောကြီးတွေတော့ရှိတယ်။ကျောင်းကြီးတွေတော့ရှိတယ်။သီလကျင့်စဉ်ကျင့်တဲ့ပုဂ္ဂိုလ်လည်းတစ်ပါးမှမရှိဘူး။သမာဓိကျင့်စဉ်ကျင့်နေတဲ့ပုဂ္ဂိုလ်လည်းတစ်ပါးမှမရှိဘူး။ပညာကျင့်စဉ်လည်းတကယ်လက်တွေ့ကျင့်နေတဲ့ပုဂ္ဂိုလ်တစ်ပါးမှမရှိတော့ဘူးဆိုရင်ဒီသီလသာသနာသမာဓိသာသနာပညာသာသနာလို့ခေါ်ဆိုအပ်တဲ့ဒီတ္တမသုံးညာသာသနာတော်များကြီးကွဲမသွားနိုင်ဘူးလား။ကွဲသွားနိုင်နေတယ်ကြောင့်နော်။ဘုရားရှင်ကအာမိဓပူဇာဓမ္မပူဇာခေါ်တဲ့ပူဇော်ခြင်းနှမျိုးတို့တွင်တရားဖြင့်ပူဇော်ခြင်းကိုဘုရားရှင်ကပို့ပြီးတော့နှိမ့်ချပါတယ်။ဘုရားရှင်ကလည်းဒီလိုတရားဖြင့်ပူဇော်နေခဲ့မယ်ဆိုရင်ဘာလုပ်နေတာလဲ။ဘုရားရှင်ကယောသေးသည်မိတယ်၊လေးစားသည်မိတယ်၊မြတ်တို့သည်မိတယ်၊ပူဇော်သည်မိတယ်၊ပတ်တာသည်မိတယ်။အမြတ်ဆုံးသောပူဇော်ခြင်းဖြင့်ပူဇော်နေသည်မိပါတယ်လို့ဒီလိုဘုရားကဟောထားတယ်နော်။ဒီတော့ဒီနေရာမှာလောကုတ္တရာတရား၉ပါးအလျောညီနေတဲ့ကျင့်ဝတ်ပฏิပတ်ဆိုတာဘာတွေလဲလို့မေးတော့အတူချုပ်လိုက်ရင်ခုနကပြောခဲ့တဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေပဲဖြစ်ပါတယ်။အဲ့ဒီသီလကျင့်စဉ်ဘက်မှာတော့မိဘကိုယုံကြည်စွာပြုစုလှုပ်ကြွေးခြင်းစတဲ့ကျင့်ဝတ်ကလေးတွေကအစနော်။သောတပတိမယံရှိအနအတိဒီရှိနေတဲ့ကျင့်ဝတ်ပฏิပတ်အလုံးကိုညှိညွှန်းထားတယ်ဆိုပြီးတော့ဒီလိုဖွင့်ထားတယ်နော်။ဒါကြောင့်ဘုရားရှင်ကယောဂောအာနန္ဒဘိက္ခုဝါဘိက္ခုနီဝါဥပဒကောဝါဥပတိကဝါဓမ္မနုဓမ္မပရိပါဏောဝိဟရတိသာမိစီပရိပါဏောအနုဓမ္မအစာရိသောတတကတံတကရောတိကရုံကရောတိမာနိတိပုဇေတိအပစီယတိပရမယပူဇာယအာနန္ဒညီဝအာနန္ဒယောဘိက္ခုနီဝအကျင့်အမမတ္တတဆုံးတယောသောယံတော်တိ၎င်းယောဘိက္ခုနီဝအကျင့်အမမတ္တတဆုံးတယောသောဘိက္ခုနီမတိတော်၎င်းယောဥပတကောဝအကျင့်အမမတ္တတဆုံးတယောသောဥပတကတယကတိတော်၎င်းယာဥပါတိကဝအကျင့်အမမတ္တသုံးတယောက်သောဥပါတိကမဒိကမတိ၎င်းဓမ္မနုဓမ္မပฏิပန္နောလောကုတ္တရာတရား၉ပါးအလျောညီတဲ့ကျင့်ဝတ်ပฏิပတ်ကိုကျင့်ကြံကြိုးကိုပွားများအထောက်လျက်ဝိဟရတိနေထိုင်ခဲ့သည့်ဖြင့်သာမိစီပฏิပန္နောလောကုတ္တရာတရား၉ပါးအလျောညီနေတဲ့ကျင့်ဝတ်ပฏิပတ်ကိုအယောအတိဖြစ်ခြင်းလျက်ဝိဟရတိနေထိုင်ခဲ့သည့်ဖြင့်အနုဓမ္မစာရိလောကုတ္တရာတရား၉ပါးအလျောညီတဲ့ကျင့်ဝတ်ပฏิပတ်ကိုအစင်တဲ့ဈိုက်ဖြစ်ခြင်းလျှက်ဝိဟရတိနေထိုင်ခဲ့သည့်ဖြစ်အံသောထုခဲ့သောပုဂ္ဂိုလ်မျိုးသည်တထကတံတထကတအမိရတော်မူသောတင်တို့ဆရာငါဖျားကိုသကရောတိယောတိမိဤကရုံကရောတိလေးစားတိမိဤမန္နိတိမြတ်တို့တိမိပုဇေတိပုဇောတိမိဤဗရမယပုဇာယအမျက်ဆုံးသောပုဇောခြင်းဖြင့်အပ္ပစီယတိပတ္တ၍နေသည်မိပေ၏ဒီလိုဟောထားဒီလိုဆိုရင်သီလကျင့်စဉ်လည်းယောယောတိမဖြစ်ခြင်းဘူးသမာဓိကျင့်စဉ်ကိုလည်းယောတိတိမဖြစ်ခြင်းဘူး။ပညာကျင့်စဉ်ကိုလည်းယောတိတိမဖြစ်ခြင်းဘူး။ဆိုရင်ထိုပုဂ္ဂိုလ်သည်ဘုရားရှင်အပေါ်နဲ့ယောတိလေးစားနေတဲ့ပုဂ္ဂိုလ်မျိုးဟုတ်သလား။မဟုတ်ဘူး။မိမိကိုယ်ကိုမိမိပြန်မေးဖို့လိုတယ်နော်။ငါဒီဘုရားရှင်ကိုယောတိလေးစားနေတဲ့ပုဂ္ဂိုလ်ဟုတ်ရဲ့လား။ကိုယ့်ကိုယ်ကိုပြန်ပြီးတော့မေးကြည့်ပါ။ဘုရားရှင်ကိုဒုက္ခသိကြီးညိုတာဒုက္ခသိပြီးယောတိတိလေးစားတယ်ဆိုရင်တဆင့်တက်ပြီးထပ်မေးကြည့်ပါ။ငါဒီဘုရားရှင်နှိမ့်ချတော်မူတဲ့သီလကျင့်စဉ်ကိုယောတိတိလေးစားစားနေဖြစ်ခြင်းနေတဲ့ပုဂ္ဂိုလ်ဟုတ်ရဲ့လား။ဘုရားရှင်နှိမ့်ချတော်မူတဲ့သမာဓိကျင့်စဉ်ကိုရိုးရိုးတည်တည်လေးလေးဆက်ဆက်နဲ့ဖြည့်ကျင့်နေတဲ့ပုဂ္ဂိုလ်ဟုတ်ရဲ့လားဘုရားရှင်နှိမ့်ချတော်မူတဲ့ပညာကျင့်စဉ်ကိုရိုးရိုးတည်တည်လေးလေးဆက်ဆက်နဲ့ဖြည့်ကျင့်နေတဲ့ပုဂ္ဂိုလ်ဟုတ်ရဲ့လားလို့မိမိကိုယ်ကိုမိမိပြန်ပြီးတော့မမေ့တင်ဘူးလားမေ့တင်တယ်အဲ့ဒီမေ့ခွန်းကိုပြန်ပြီးတော့မှန်မှန်ကန်ကန်တိတိကျကျဖြည့်တတ်ဖို့လည်းလိုတယ်ကိုယ့်ကိုယ်ကိုပြန်ပြီးတော့တချို့ကလိန်နေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှင်းကြပါနဲ့တကယ်သီလကျင့်စဉ်မကျင့်ဘဲနဲ့ငါဟာသီလကျင့်စဉ်ကျင့်နေတဲ့ပုဂ္ဂိုလ်ပဲလို့ဝန်ခံတဲ့ပုဂ္ဂိုလ်တွေလောကမှာရှိကြတယ်။တကယ်သမာဓိကျင့်စဉ်ကိုမကျင့်ဘဲနဲ့သမာဓိကျင့်စဉ်ကိုကျင့်နေပါတယ်လို့ဝန်ခံတဲ့ပုဂ္ဂိုလ်တွေလောကမရှိဘူးလား။ရှိကြတယ်။တကယ်ပညာကျင့်စဉ်ကိုမကျင့်ဘဲနဲ့ပညာကျင့်စဉ်ကိုတကယ်ကျင့်နေတယ်လို့ဝန်ခံတဲ့ပုဂ္ဂိုလ်တွေလောကမှာရှိတတ်ကြတယ်။ပြုံးကနေအမှတ်တမဲ့မေးလိုက်တယ်။တကယ်ကြီးတွေသာသနာတော်ကြီးညိုရလား။ဒ
ဒီကမကြီးဒီသန္တာတော်ကြီးညိုရဲ့လားဘုန်းကြီးကပြောနေတယ်မင်းတော့ဘယ်လိုဖြစ်မလဲကြီးညိုပါတယ်ဖရာလို့ပြောနေတယ်တော့ပြောမှာပဲကဲကြီးညိုလို့ရှိရင်ဘုရားတွေမြတ်ပြောနေသေးလားလို့ထပ်ပြီးဘုန်းကြီးကမင်းရင်ဘယ်လိုဖြစ်ကြမလဲဟမ်ပြောနေတယ်ဟမ်ဟန်ကြတယ်ဟုတ်တယ်မလားအဲ့ဒီလိုဆိုရင်ဒါတကယ်ကြီးညိုတာဟုတ်သလားမဟုတ်ဘူးဒါကိုကိုကိုလိန်နေတာပဲခုဒီမှာဖရာရှင်က လောကရတရားကိုပါနဲ့လျော်ညီနေတဲ့ကျင့်ပရိပတ်ကိုတကယ်လက်တွေ့ကျင့်မှသာလျှင်ငါဖျားရှင်ကိုယုံသိနေတဲ့ပုဂ္ဂိုလ်လေးစားတဲ့ပုဂ္ဂိုလ်မြတ်လို့တဲ့ပုဂ္ဂိုလ်ပူဇော်တဲ့ပုဂ္ဂိုလ်အမြတ်ဆုံးသောပူဇော်ခြင်းဖြင့်ပတ်တာနေတဲ့ပုဂ္ဂိုလ်ပဲလို့ဒီလိုခေါ်ထားတယ်ဒီလိုဆိုရင်တော့အင်းရှင်ရောက်ရကိုယုံသိစွာပြုစုလုံကျွေးနေခြင်းအင်းရှင်မကိုယုံသိစွာပြုစုလုံကျွေးနေ
ဒီနေ့ဒီကိုရှင်းကင်းပြီလားမသိကမျက်စောပြကိုထပ်ပြီးဟောလဲတသမန္တိဟာနန္ဒဓမ္မနုဓမ္မပရိပါဏဝိဟရိတမသာမိစေပရိပါဏအနုဓမ္မစာရိနောတိအေယံဟိယောအနန္တသိခိတဗံအနန္တနိဗ္ဗာန်အနန္တတသမထောကြောဤဟာဤသန္တာတော်များတွင်၌ဒုမေသင်္ချေသာတို့သည်သင်္ချေသမီးတို့သည်မယံငါတို့သည် ဓမ္မနုဓမ္မပရိပါဏလောကုတ္တရတရားကိုဘာအလျောညိတဲ့ကျင့်ဟောပရိပတ်ကိုကျင့်ကြံကြိုးကိုပွားများအထောက်လျက်ဝိဟရိတ္တမနေထိုင်ကြပါကုန်အံ။သာမိစီပရိပါဏလောကုတ္တရတရားကိုဘာနှင့်လျောညိတဲ့ကျင့်ဟောပရိပတ်ကိုအယောအသိဖြစ်ခြင်းလျက်ဝိဟရိတ္တမနေထိုင်ကြပါကုန်အံ။အနုဓမ္မစာရိနောလောကုတ္တရတရားကိုဘာအလျောညိတဲ့ကျင့်ဟောပရိပတ်ကိုအစဉ်တစိုက်ဖြစ်ခြင်းလျက်ဝိဟရိတ္တမနေထိုင်ကြပါကုန်အံ။
ရှင်ကတိရံကျင်တယ်ဆိုရင်သို့မဟုတ်ဘုရားရှင်ကိုယုတ်တဲ့လေးစားတယ်ဆိုရင်လောကုတ္တရာတရား၉ပါးနဲ့လျော်ညီးနေတဲ့ကျင့်ပရိပတ်တွေကိုတို့ဟာအစဉ်တည်းယိုယိုတည်းဖြစ်ကျင်ပြီးတော့နေထိုင်မယ်အစဉ်တည်းဆိုင်ဖြစ်ကျင်ပြီးတော့နေထိုင်မယ်လောကုတ္တရာတရား၉ပါးနဲ့လျော်ညီးနေတဲ့ကျင့်ပရိပတ်တွေကိုကောင်းကောင်းမွန်မွန်နဲ့ဖြစ်ကျင်ပြီးတော့ဒီသာသနာမှာနေထိုင်မယ်ဆိုပြီးဒီလိုစိတ်တမျိုးကိုမွေးမြူပြီးတော့ကျင့်ကြံတဲ့ကိုပွားများအထောက်ကြပါဆိုပြီးတော့မြတ်စွာဘုရားတိုက်တွန်းထားတယ်နော်ဒါကြောင့်ဦးဇင်းတို့သာသနာတော်ကိုအရှင်ခင်ကတိတံဇေကျင်နေသလိုရှင်ဘုရားရှင်အပေါ်နဲ့ယူသည်လေးစားဖို့တော့မလိုအပ်ဘူးလားလိုအပ်တယ်ဘုရားရှင်အပေါ်နဲ့ယူသည်လေးစားရည်ဆိုတာကဘာလုပ်ထားလဲလို့မေးတော့လောကုတ္တရာတရား၉ပါးနဲ့လျော်ညီနေတဲ့ကျင့်ဝတ်ပฏิပတ်ကိုတကယ်လက်တွေ့ကျင့်နေတယ်ဆိုရင်ဒါဘုရားရှင်ကိုယူသည်လေးစားနေတာပဲလောကုတ္တရာတရား၉ပါးနဲ့လျော်ညီတဲ့ကျင့်ဝတ်ပฏิပတ်ကိုတကယ်လက်တွေ့မကျင့်ဘူးဆိုလို့ရှိရင်တော့ဒါဘုရားရှင်ကိုယူသည်လေးစားတာဟုတ်သလားမဟုတ်တော့ဘုရားဘုံမယုံသေးမလေးစားနေတဲ့ပုဂ္ဂိုလ်တယောက်တရားကိုယ်ကယုံသေးလေးစားဖို့ဖြစ်အောင်မလားမဖြစ်တော့။သံဃာတော်အပေါ်မှာလည်းယုံသေးလေးစားဖို့ဖြစ်အောင်မလားမဖြစ်တော့ဘူး။သိက္ခာ၃ရက်အကျင့်များအပေါ်မှာလည်းယုံသေးလေးစားတဲ့စိတ်ဓာတ်တွေရှိအောင်မလားမရှိတော့ဘူး။အချင်းချင်းတစ်ပါးဒီတစ်ပါးအပေါ်မှာလည်းယုံသေးလေးစားတဲ့စိတ်ဓာတ်တော့ကယုံကြွနေတဲ့စိတ်ဓာတ်တွေရှိအောင်မလားမရှိတော့ဘူး။ဘာဖြစ်လို့လဲ။လောကုတ္တရာတရားအလောကုတ္တရာတရား၉ပါးနဲ့လျော်ညီနေတဲ့ကျင့်ဝတ်ပฏิပတ်ကိုကျင့်ကြံကြွကိုပွားများအထောက်မှုမရှိဘူးရိုးရိုးတည်တည်ဖြစ်ကျင်မှုမရှိဘူးအစဉ်တစိုက်တစ်ခါတည်းတော့ဖြစ်ကျင်တယ်တစ်ခါတည်းမဖြစ်ကျင်တာတော့အစဉ်တစိုက်လို့မဆိုလိုဘူးခုဒီမှာဘုရားရှင်ကအနုဓမ္မစာရီအစဉ်တစိုက်ကိုနေ့စဉ်ရက်ဆက်နာရီမလစက္ကန့်မလမိနစ်မလနေ့စဉ်ရက်ဆက်အချိန်တိုင်းအချိန်တိုင်းအခါတိုင်းအခါတိုင်းဖြစ်ကျင်နေရမယ်အဲ့ဒီလိုဖြစ်ကျင်မှအသာလျင်ငါဘုရားရှင်ကိုရိုးတည်တည်လေးစားတည်မြတ်တို့တည်ပူဇော်တည်မိပါတယ်အမြတ်ဆုံးသောပူဇော်ခြင်းဖြင့်ပူဇော်နေသည်မိတယ်ပတ်တာနေသည်မိတယ်လို့ဒီလိုဟောထားတယ်နော်ဒါကြောင့်မိမိတို့ကသာသနာတော်အရှိခိုင်ကန့်တည်တံ့ခြင်းနဲ့ဆိုလို့ရှိရင်တော့ဘာလုပ်ရမလဲလောကုတ္တရာတရား၉ပါးနဲ့လျော်ညီနေတဲ့သီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့ကျင့်ပရိပတ်တွေကိုရိုးရိုးသေးသေးလေးလေးဆက်ဆက်နဲ့ဖြစ်ကျင့်ဖို့မလိုဘူးလားလိုပါတယ်အဲ့ဒီလိုရိုးရိုးသေးသေးလေးလေးဆက်ဆက်နဲ့တော့ဖြစ်ကျင့်ပါဒီလိုဖြစ်ကျင့်နေတဲ့ပုဂ္ဂိုလ်ဒီဘုရားရှင်ဘုန်းနဲ့ရိုးသေးလေးဆက်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တုံးဝယုံကျိုးတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်လို့ခေါ်ဆိုနိုင်တယ်။တရားတော်ပေါ်နဲ့ယုံသင်လေးစားတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တုံးဝယုံကျိုးတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်လို့ခေါ်ဆိုနိုင်တယ်။မင်္ဂတော်ပေါ်နဲ့ယုံသင်လေးစားတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တုံးဝယုံကျိုးတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်လို့ခေါ်ဆိုနိုင်တယ်။သိက္ခာ၃ရအကျင့်များအပေါ်နဲ့ယုံသင်လေးစားတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တုံးဝယုံကျိုးတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်လို့ခေါ်ဆိုနိုင်တယ်။အချင်းချင်းတစ်ပါးသည်တစ်ပါးအပေါ်၌တဦးသည်တဦးအပေါ်၌ယုံသင်လေးစားတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တုံးဝယုံကျိုးတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်လို့ခေါ်ဆိုနိုင်နေနော်ဒါကဂါရဝမင်္ဂလာနဲ့ပတ်သက်ပြီးဟောခဲ့တာပဲနော်နောက်ထပ်ဂါရဝစပြီးတော့နောက်ထပ်မင်္ဂလာတစ်ခုကဘာလဲနိဝါဒောစာနိဝါဒောစာဆိုတဲ့နိဝါဒမင်္ဂလာ
Niwada Mengalago and Tegrasiaroga, Velo Quintale. Niwado Nama, Niza Manada, Niwada, Odida, Niza Manada. Ninja had a seat at here. Badanadoma, he didn't need a needed drogon mangay. Say that good, Ninja Yamala, Aboziga, Niamala. Ninja Tare, Velo Ninja Relo, Mira, Diniama, and Tegrasiaroga, Ubuma leading a quintale. Yaya Domanaga da Bogolo, Nihada Mano, Nihada Dabo, Bada Bonsana Sola got the more, Sina Widana, Sina Wida, Wida no the Bat the more. Uda da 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 Bat the Mosa Hodova, da no da Kilo Duca, Damba, the Hodi, Yaniwado, Niwada, Niwada. Ninjan is Satan, Bizone, no? Ninjan is Satan, Bizone, Raga, Tong Lua, Dejua, need it. Tonga de Jo needed Mamma Nadia, Mashibu. A boy, he got needed in Sita, Mashibu. Any new Wada, Mingaladian, but the video, Tegras Yaroga, Umaline point at. Niheda, Mana, Mana Diago Duga, Peta Tat. Dead you are needed, Tonga needed, DC Jago, Ladanoma, Ni and Baluamle, Peta Tayam. Nigo, Biro, Tayam. Allow the Nigoya Malayo Miro. Pada Bonsana Zonaga, the more she do, you won't get it, she do, but so get it, nature is Sita, she am. Oh, she do, Pony, she was in my she do, the body, what did she get? Young and now, would you let the woman last with a Sita, she did? She would, no. Pavet, don't you not do? Messenger, I go back, don't do, singer, I go back, don't do. Don't you not eat, don't be, teach it, but so night. A boy, you got name is with it, Sita, she did. Machine Vega than Nile, Oga, Amir and Nile. Ninja Tarin, Sita, Shea, Durogonsura, Eddie, Chito Basuni, Duni needed Sita, Shea. Naga Bakamale, Nago di Lal Jolo by Yamle, Ho, Disitan, Nadraman Yamla, Niabu, Tabulu Sumara. Pia Sumara is a Mimiruga, Pia Dadramani, Pia Sumago, Lena Yamala, Malena Yabula, Langon Lena Jayala. Huh? Kahunoga Dilasin, Pizamo, Lena Jayala. Nene leave him, no? Nene leave him, is really a finger and another nalle, no? Okay. Now the hoop. Say now, we don't know the bat the more Ujo, you need it, Nuala Udafane, do need it, Sita, she ame Ujo, you do have you, Nuala Udafam, yes, the feather Bogurigo, Yamu loaded, Sita, she did, Machido, other man did it, Boguga, the feather go, Yantong in it, Sita, she amla, Machiola. Blue horale, yes, of your honey. But do so marale, yes, of your so money. Dillo swing. Piaje upon it, Gino Liza Varello, Mimi Gogo, Mimi, you suck at it, swing. Piaje, so much needed. These same time you go, Mimi, come, Mimi, Mulabula. No, dear, Ujo, you need it, no, Miadi. Penoga, Bala, look, look. Don't let the pan yam yam be mooted, say Tashidra. Machibu, Baganaroma, Navy swing. Madanama, me didn't need any bogo. Ya yoga, pissy, yammy, my baby, cook it, delighting my pissy, no? Yena doma go go, where she got needed, loo, but the gandae gaba pissy, loo, but the gama baby, pissy. Where bogo, where meso, Dadanaro, Gino bare, Liza bare, Miano bare, so ye Ujo, you need it, Nala Uda Padu, ye, see time you go tayam, Lamatayabula, tayame, Pavural. The fed the bogo, a bonnet, yan tone loaded, see tashiam, Lamashiabula, Mashiab. The Fedda Boguga, Beluve, Labi, no ship, Bazi. Don't let the fan be unbeaten, Yamude, see time you see Amala, Messiaula, Messia, no, not the cook. Oh, that, daba, the more. As we do the Moisovido, Catalero, Father Janet, Diniamara, as we got Joe Union, Mogu, a colo, as we did Messiongo, no carry, Muive. I know as well go no kind and we did no got a duga. As well go I go video as a bintan and we meal chicken as well you go a jump you video mama not yari think I gong there. Damien as well go gwin on you no like that car say gale machido. Any as a machine at as well gale machine at the dim with the pep bogori above net. Yan tone loaded see that is she dealer machido. Under a view measure see tago she dealer machido. The pep bogori go DJBC measure see tango she dealer machido. DJ Bessie, they look and say that she don't want DJ Bessie on below, named it, so I see the lap. Machida, oh, Durubani going him, my man, he said, eh,
ဒီအခြေပြည့်စည်ရမယ်ဆိုတဲ့ဒီစိတ်ထားမျိုးလည်းမရှိဘူးရှိခဲ့ရင်လည်းတို့ဘာတွေကိုညှင်းပန်းလို့မရတော့ဘူးနှိမ့်ဆက်လို့လည်းမရတော့ဘူးဒီအခြေပြည့်စည်အောင်ပြုလို့လည်းမရတော့ဘူးဒါကြတော့မှမိတဲ့နေထိုင်တဲ့ပုဂ္ဂိုလ်ဒါကြတော့ကိုကြီးညိုလေးစားနေတဲ့ပုဂ္ဂိုလ်မှန်ခဲ့ရင်လည်းအဲ့ဒီအစွဲနှုတ်ထားပြီးတဲ့မွေခဲ့တော့အစွဲကျွနေတဲ့မွေခဲ့တော့ ဒီကောင်မနေတော့ငါဒီလိုပြောရင်လေချင်းဒီကောင်နဲ့တော့ငါကိုဒီလိုပြောရင်လေချင်းအဲ့ဒီလိုစိတ်ထဲမှာတနုံလို့ဖြစ်နေရတာအစိတ်တက်တာမဟုတ်ဘူးလားစိတ်တက်နေပြီဒါနာတော်မှာနေတဲ့ပုဂ္ဂိုလ်ဆိုတာကသူတို့ဘက်ကိုအဲ့ဒီလိုအစိတ်တွေဒေါသဆိုတဲ့အစိတ်တွေပြင်းထန်ပြီးတက်လာအောင်လုပ်ရမယ်ပုဂ္ဂိုလ်ဟုတ်သလားဟုတ်ဘူးရေဒေါသတွေနာဆိုတာမဟုတ်ဘူးကောင်နော်သူတို့ဘက်ကိုမာမနာဆိုတ
မဖြစ်ဘူးသွားပြောလိုက်ငါဘယ်လိုကောင်းပါသက်ဆိုတာဒီနတ်လည်းတော့သွားပြောလိုက်စမ်းပြောပြအောင်ပြောနော်သူကမနေစိတ်မချလို့နဲ့တွေ့ရတယ်နော်သာသနာတော်မှာဆိုလို့ရှိရင်နေတဲ့ပုဂ္ဂိုလ်ကအဲ့ဒီစိတ်ထားရှိရမလားမရှိရဘူးတဲ့ဘယ်သူကမှယံမှုတဲ့စိတ်ထားမရှိရဘယ်သူကမှအစိတ်တက်စေတဲ့စိတ်ထားမရှိရဘူးသာသနာမှာတော့နေတယ်ဘုရားပေးတဲ့ပစ္စည်းလေးပါလဲစားသုံးနေပါတယ်အရှင်ဘုရားဘယ်လိုဘုရားပေးတယ်လဲဒီလိုတော့မမေးနဲ့နော်ကုဇာနေရတာကဘုရားကျေးဇူးပဲဘုရားကဒီလိုကြောင်းဆောက်လှူခဲ့ရင်ဒီအကျိုးတရားရတယ်လို့ဟောလို့ဒီကြောင်းမှနေရတာဘုရားကဒီဆွန်းလှူခဲ့ရင်ဒီလိုအကျိုးတရားရှိတယ်လို့ဘုရားဟောလို့ဘုရားကြီးညိုပြီးတော့လှူလို့ဒီဆွန်းစမ်းနေရတာဘုရားကဒီတန်ခါလှူခဲ့ရင်ဒီအကျိုးတရားရတယ်လို့ဟောခဲ့လို့ဘုရားဟောကိုကြီးညိုပြီးတော့ဒီတန်ခါတွေကိုလှူနေတာဘုရားကဒီဆေးလှူလို့ရှိရင်ကွယ်ဒီအကျိုးတရားတွေရတယ်ဒီဆေးတွေလှူကြဒီလိုဟောထားလို့ဒီဆေးကိုလှူတာကိုယ်အဆုံးစမ်းနေများလှူမဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိလဲတယောက်မှမရှိပါဘူးကိုကဖျားပေးတဲ့အကြောင်းမှနေနေတာဖျားပေးတဲ့တန်ငန်းကိုဝနေတယ်ဖျားပေးတဲ့ဆွမ်းကိုစားနေတယ်ဖျားပေးတဲ့ဆီတွေကိုသုံးဆွဲနေတာအဲဒီလိုသုံးဆွဲနေပါလျက်နဲ့မိမိကသရဘတွေကိုအစိတ်တည်တက်နေအောင်သွားပြီးပြုလုပ်မယ်ဆိုရင်မိမိတင်ဖျားကိုကြီးညိုလေးစားတဲ့ပုဂ္ဂိုလ်မျိုးဟုတ်သေးလားမဟုတ်ဖျားအဆုံးမှကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်လည်းဟုတ်သေးလားဟုတ်တော့ဘူးတာသနာမှာနေတယ်ဆိုတာတတိရှိရမယ်နော်အမှတ်တမဲ့မနေကြအမှတ်တမဲ့နေခဲ့ရင်အမှတ်တမဲ့နေတဲ့ပုဂ္ဂိုလ်တွေသွားတဲ့လမ်းကိုမိမိတို့မလိုက်ရဘူးလားလိုက်ရမယ်ဒါတတိရှိဖို့လိုတယ်ဒါကြောင့်ရှင်သူပဆုမွေးဆွေကျို့သူယူကျို့နွားလာခဲ့သူစိတ်ထားပြီးတော့သာသနာမှာနေထိုင်ပါဆိုပြီးဒီဥပမာလေးတွေကိုကြည့်ပြီးတော့ရှင်ရှင်စတော်ကြီးတွေမြေကဆုဆုံးမှအထားကြတယ်နော်အဆွေကျို့တဲ့မွေးယူကျွနေတဲ့နွားလာဥဒ္ဓဖခြေသုပ်ကျွန်းခဲ့တော့ဒီလိုစိတ်ထားပြီးတော့သာသနာနေရမယ်အဲ့ဒီလိုစိတ်ထားရှိတဲ့ပုဂ္ဂိုလ်တယောက်ကသူကထောင်လွတ်တက်ကြွတဲ့စိတ်ထားတွေသူ့မှာရှိသေးလားမရှိတော့ထောင်လွတ်တက်ကြွတဲ့စိတ်ထားမရှိခြင်းကြောင့်ဒီပုဂ္ဂိုလ်ကထွက်ပေါ်လာတဲ့ဇကားတွေပါဖြစ်လေမာနသိမ့်မွေးနူးညံ့တဲ့ဇကားမျိုးသာထွက်တော့မယ်ကြမ်းတမ်းခက်ထန်တင်းမာနေတဲ့စိတ်ထားနဲ့ပြောနေတဲ့ဇကားမျိုးတွေထွက်အောင်မလားငါတင်ဟောတဖက်သားပုဂ္ဂိုလ်တွေကိုရှင်မုံပြည့်ခြင်းနဲ့စိတ်ထားဖြင့်ယင်လေးကော့ပြီးတော့လက်မလေးထောင်းပြီးတော့ပြောခြင်းနဲ့စိတ်ထားမျိုးဒီဘက်ကိုရှိအောင်မလားမရှိအကယ်၍ရှိနေတဲ့ထားရှိခဲ့ရင်ဒီဘက်ကိုဒီဘုရားရှင်ရဲ့အဆုံးအမကိုလိုက်နာပြုခြင်းနဲ့ပုဂ္ဂိုလ်မျိုးဟုတ်သေးလားမဟုတ်တော့ဘူးဒါတတိရှိကြနော်ဘုရားကျွေးတဲ့ပစ္စည်းလေးဘက်ကိုသုံးဆွဲပြီးဘုရားသာသနာနေပြီးတော့ဘုရားကိုကန့်လန့်ပြတ်ပြုလုပ်နေခဲ့မယ်ဆိုရင်ကန့်လန့်ပြတ်ပြုလုပ်တဲ့ပုဂ္ဂိုလ်တွေတွားတဲ့လမ်းမိမိမလိုက်ရဘူးလားလိုက်ရလိမ့်မယ်ဒါတတိရှိကြနော်ဒီတော့ဘုရားအဆုံးမအတိုင်းလိုက်နာပြုခြင်းတဲ့ပုဂ္ဂိုလ်ကထွက်ပေါ်လာတဲ့ကိုယ်အမူအရာဒီသာဏသိမ့်ဝေနုညံ့တဲ့ကိုယ်အမူအရာဖြစ်တယ်။ထွက်ပေါ်လာတဲ့ဇကလုံးတွေဒီပါလေမာနသိမ့်ဝေနုညံ့နေတဲ့ဇကလုံးတွေဖြစ်တယ်။သက္ခိလကျွတ်တို့ကတော့မပြောတတ်လို့ပါတော့ဒီလိုစိတ်ထားမရှိပါဘူးဒီပုံစံမျိုးဟုတ်သလားမဟုတ်ဘူးသူကသက္ခိလပြည့်ပြည့်တဲ့ဇကံပြောတတ်ရတယ်။မလီနှုတ်ခမ်းလေးပြည့်ရည်ဆန်းပြီးပြောတဲ့ပုံစံမျိုးလို့ဘုန်းကြီးမဆိုလိုဘူးနော်။တကယ်ပြည့်ကလေးနဲ့တဖက်သားနန်းဝင်အောင်ချိုးချိုးတာတာပြောတတ်ရမယ်သူတော်ကောင်းဆိုတာနော်ဒုက္ခတံပါတချမ်းသာတဲ့နှုတ်ခွန်းဆက်တာမှုတူနဲ့တူရှိရတယ်ချမ်းသာတဲ့ဇကားလေးတွေကိုပြောဆိုတတ်ရတယ်တဖက်သားစိတ်ဆင်းရဲစေမဲ့ဇကားမျိုးကိုမိမိတို့ပြောရမလားမပြောရဘူးဘာဖြစ်လို့လဲတဖက်သားစိတ်ဆင်းရဲအောင်မိမိကဇကားတက်ကိုပြောလိုက်ပြီတဖက်သားပုဂ္ဂိုလ်မှာစိတ်ဆင်းရဲတယ်လို့ပြောနေတဲ့အချိန်ခါမှာလည်းမိမိရဲ့တန်တမ်းမှစိတ်ဆင်းရဲမှုတွေဖြစ်မနေဘူးလားဖြစ်နေပြီကြားရတဲ့ပုဂ္ဂိုလ်တွေမှလည်းအကုသိုလ်တရားတိုးပါတယ်ပြောနေတဲ့မိမိမှန်လဲအကုသိုလ်တရားတွေမတိုးပါဘူးလားတိုးပါတယ်
Aido, Agudo dia dova on Dadrama Nirala, Gudo dia dova on Dadrama Nirala, me, Bellu Pimle. Gudo dia dova on Nira. Gudo dia dova on Nira Ludo, Amikane, Agudo dia dova on Mimiga, Bionime, Sonime, Bunime, Soye, Mimi, a Bione, Mimi, a Lodi, Hamibadilla, Hamibu, that the Dishibo Lure, Ido Dadrama Nira Bokoga, Gonaga. As when you name, we get. She no bazoon get to Juju need it, Nala get the seat up in Ninja and Sita Cliff in Nia. Needed a jingama tobogo, Dandama, Trouble Ladder, go Muyadi, then with it, go Muyapide, Tobogo, Dandama Trouble Ladder, no Muyadi, then with it, no Muyapide. Give you the Zagago da Bure and Chanda and Zagago da Duga, Bioja de Adilo Bogo Mugo, a Yaniwa do Ninja, sit that seated Bogolo Corre. No? ကျုပ်တို့ကတော့ဒီစိတ်ဓာတ်မရှိပါဘူးကျုပ်တို့ကစကားမပြောတတ်လို့ပါဆိုတော့ပုံစံမျိုးဟုတ်သလားအဲ့ဒါဂုဂုကိုလိမ့်တဲ့စကားပါနော်စကားမပြောတတ်တဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိပါဘူးပြုပြင်ပြောင်းလဲရင်းဆိုတာမလုပ်ရဘူးလားလုပ်ရပါတယ်သိမ့်မွေ့နေတဲ့စကားလေးတွေကိုပြောကြတတ်အောင်မိမိတို့ကလက်ကျင်မယ်ဆိုရင်လက်ကျင်လို့မရဘူးလားရပါတယ်ကြီးသားလေးတွေဒါလိကလေးတွေတောင်းမှာသင်လို့ရသေးတ
ပြုတ်ပြင်းပြောင်းလဲမှုဆိုတာမလုပ်သင့်ဘူးလားလုပ်သင့်တယ်မလုပ်ဘဲနေခဲ့ရင်တော့မလုပ်တဲ့ပုဂ္ဂိုလ်တွေတွားတယ်လမ်းမမိတို့ကလိုက်ရမယ်နော်ဒါကြောင့်ဒီလိုနှိမ်ချတဲ့စိတ်ဓာတ်ရှိပြီးသိဝေနုညံ့တဲ့တဖက်သားပုဂ္ဂိုလ်တို့နာချမ်းသာစေတတ်တဲ့ပြည့်ပြည့်တဲ့စကားကိုပြောကြခြင်းဒီနိဝဒမင်္ဂလာဖြစ်တယ်ဒီမင်္ဂလာတရားကဘာဖြစ်လဲ ตายันยัตตาติคุณะปริลาภะเหตุตอมิงคลานติโยสติดีโลနှိမ့်ချက်တဲ့စိတ်ဓာတ်ရှိခြင်းဒီယတ္တာတိကုဏပရိလာဘဟေတုတောအချွေယံပရိဒအများပြခြင်းအဆက်ရှိတဲ့ဂုံကျေးဇူးတွေကိုရရှိဖို့ရအကြောင်းတရားဖြစ်ခြင်းကြောင့်မင်္ဂလာလို့ခေါ်တယ်နော်ဘုရားရှင်ကိုရိုရင်းကဟောထားတဲ့ဂါထာလေးကိုကိုးပြီးတော့အထက်ကရကဖွင့်ထားတယ်နော်ဗန္ဒီတော်သီလသံပန္နောတန်တော်စပရိပါနဝနိဝါဒဟောတိအတ္တတောတာရီသောလဘတိယတံ ဖျားဟောတာဗာပြောတာလေသီလနဲ့ပြည့်စုံနေတဲ့ပညာရှိသူတော်ကောင်းဟာတဲ့မာနသိမ်မွေနုညံ့တဲ့စကားရှိတယ်ပဋိဘာနဝဉာဏ်ပညာနဲ့ဆက်ဆက်နေတဲ့စကားမျိုးကိုလည်းသူကပြောကြတတ်တယ်နိဝါဒဟုတ်ဒီနှိမ်ချတဲ့ကိုယ်အမူယာနှိမ်ချတဲ့နှုတ်အမူယာနှိမ်ချတဲ့စိတ်အမူယာလည်းရှိတယ်အထထခက်ထန်တင်းမာနေတဲ့စိတ်ကလည်းမရှိဘူး အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေတာရီတော်လဘတိယတာထိုကဲ့သို့သောပုဂ္ဂိုလ်မျိုးတွေဂုံတရင်ကြောင်ကြခြင်းဆိုတဲ့အကျိုးကျေးဇူးအချွေယံပရိဒအများပြခြင်းဆိုတဲ့အကျိုးကျေးဇူးဒီနှစ်ခုရရှိနိုင်တယ်ဟုတ်မဟုတ်လောကမှာဆန်းစစ်ကြည့်ပါနော်အာဒီကောင်မသွားမစလိုက်ရင်ဒင်းပါစငါကြောက်လုံးလို့အဲ့ဒီလိုဆိုလို့ရှိရင်သူ့ရဲ့ဂုံတရင်တွေဟာပြတ်နှံ့နေလားမပြတ်နှံ့တော့သူ့မှာအဲ့ဒီလိုနှ
တဲ့ပရိသတ်ဆိုတာရှိနိုင်ပါမလားမရှိနိုင်ဘူးဒါကတော့တတိထနော်နှုတ်တရားနေတဲ့ပုဂ္ဂိုလ်တယောက်အနတ်မှာဘယ်သူမှအဖက်လုပ်ပြီးစကားပြောခြင်းနဲ့စိတ်ထားမရှိဘူးအဲဒါကြောင့်ဘုရားရှင်ကဒီနေရာမှာသီလနဲ့ပြည့်စုံနေတဲ့ပညာရှိသူတော်ကောင်းတွေသိမေနုညံ့တဲ့စကားလည်းရှိတယ်ဉာဏ်ပညာကိုဖြစ်စေတတ်တဲ့စကားတွေလည်းရှိတယ်ဉာဏ်ပညာကိုဖြစ်စေတတ်တဲ့စကားတွေကိုပြောကြတတ်တဲ့အလေးထားလည်းသူ့မှာရှိတယ်နှိမ်ချတဲ့ကိုမူရနှိမ်ချတဲ့နှုတ်မူရနှိမ်ချတဲ့စိတ်အမူရလည်းရှိတယ်။ခန့်ထန်တင်းမာတဲ့စိတ်ထားလည်းမရှိဘူး။အဲ့ဒီလိုပုဂ္ဂိုလ်မျိုးသားလျင်ဂုဏ်တရင်ကြုံကြခြင်းဆိုတဲ့အကျိုးတရားကိုရနိုင်တယ်။အကျိုးရံများပြခြင်းဆိုတဲ့အကျိုးတရားကိုရရှိနိုင်ပါတယ်ဆိုပြီးတော့မြတ်စွာဘုရားဒီလိုဟောထားတယ်နော်။အဲ့ဒီတော့အဲ့ဒီဟောကြားချက်တွေနဲ့ပတ်သက်ပြီးတော့နောက်တစ်ဆင့်တက်ပြီးတော့ဦးဇင်းတို့ဗရာဘဝသုတ်တံမှာမြတ်စွာဘုရားဟောထားတာလေးတစ်ခုရှိတယ်ဇာတိထံတော်ဌနာထံတော်ကုဋ္ဌထံတော်စာယောနရောသညာတိအတိမင်းကြီးတိတံပရာဘဝတော်မူခံပရာဘဝတုမဖျက်ဟောထားဇာတိတတအမျိုးဇက်ကိုအကြောင်းပြုပြီးတော့ခက်ထန်တင်းမာတဲ့အစိတ်ထားရှိတယ်ငါကဘယ်လိုအမျိုးဒီတို့အမျိုးကဘယ်လိုအမျိုးတို့အမျိုးကဘယ်လိုအမျိုးဆိုပြီးတော့အမျိုးအနွယ်ဇာတိမံကိုအကြောင်းပြုပြီးတော့မာမနာတွေခက်ထန်တင်းမာတဲ့အစိတ်ထားတွေရှိပြန်နေဌနာထထောမိမိကစည်းစိမ်ဥစ္စာကြွယ်ဝချမ်းသာပြီဆိုလို့ရှိရင်လေကြွယ်ဝချမ်းသာနေတဲ့ဒီစည်းစိမ်ဥစ္စာကိုအခြေခံပြီးခက်ထန်တင်းမာတဲ့စိတ်ထားရှိပြန်တယ်ဂုဏ်တထတော
မိမိတို့ရဲ့အိမ်သူအိမ်သားအမျိုးအနွယ်တစ်မျိုးပေါ့နော်ခုနကတော့ဇက်ပဲခုကတော့အနွယ်အဲ့ဒါပုံနာဆိုပေမဲ့လို့ခုနကပုံနာချင်းတောင်းမှရှင်းပြလိုက်မယ်ဆိုလို့ရှိရင်တူးနဲ့ပုံနာတစ်မျိုးနဲ့တစ်မျိုးမတူဘူးဟိုအရိစ္ဆပုံနာမျိုးဆိုလို့ရှိရင်တော့တို့ကယူဆတာတို့ကမြမမင်းရဲ့ဥခေါင်းကနေဖောက်ပြီးမွေးလာတာတဲ့တို့ကတို့လက်ခံတယ်နော်နောက်တစ်ခုတချို့ဟိုပုံကိုရင်ကြတော့မြမမင်းရဲ့ခြေထောက်ကမွေးတယ်လို့တို့ကဒီလိုယူဆတယ်တချို့ကြတော့မြမမင်းရဲ့အာဂရင်းကနေမွေးလာတယ်ဒီလိုယူဆတယ်အဲ့ဒါကြောင့်တို့ကဒီအနွယ်ကိုအကြောင်းပြုပြီးတော့ပုံနာအချင်းချင်းတောင်းမှခက်ထန်တင်းမာတဲ့စိတ်ထားမရှိဘူးလားရှင်းကြတယ်အဲ့ဒီလိုခက်ထန်တင်းမာတဲ့စိတ်ထန်ရှိနေတဲ့ပုံကိုယ်ကဘာလို့လဲသညာတင်းအတိမင်းကြီးဒီသညာတင်းမိမိရဲ့ဆွေမျိုးသားချင်းအပေါ်၌တော်လည်းပဲအတိမင်းကြီးဒီမထင်မဲ့မြင်ပြလို့တတ်၏ဟောမိမိရဲ့ဆွေမျိုးသားချင်းနေအပေါ်၌တော်လည်းပဲမထင်မဲ့မြင်ပြလို့တတ်တဲ့စိတ်ထားရှိတယ်ဇက်ကိုအကြောင်းပြုပြီးတော့ရှင်းစဉ်ဥစ္စာကိုအကြောင်းပြုပြီးတော့အနွယ်ကိုအကြောင်းပြုပြီးတော့ခက်တန်တင်းမာတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ကမိမိကိုအလွန်ရင်းနှီးနေတဲ့ဆွေမျိုးသားချင်းတွေအပေါ်၌တော်လဲမထီမဲ့မြင်ပြုလုပ်တတ်တဲ့စိတ်ထားရှိတဲ့အဲ့ဒီဆွေမျိုးသားချင်းဆိုတဲ့အထက်မှာအနိကဆုံးဆွေမျိုးတိအမိအဖဖြစ်တယ်ဒီတဲ့နိကနောက်တဆင့်နိကတဲ့ဆွေမျိုးကအကိုအမညမမောင်လေးစသည်ဖြင့်ဒီလိုဆွေမျိုးတွေရှိကြပါတယ်အဲ့ဒီလိုပုဂ္ဂိုလ်တွေအပေါ်၌တော်လဲပဲမိမိကခက်တန်တင်းမာတဲ့စိတ်ထားရှိမထီမဲ့မြင်ပြုလုပ်လို့တဲ့စိတ်ထားရှိပြီအဲ့လိုစိတ်ထားရှိနေတဲ့ပုံကတည်းကပျက်စီးဖို့အကြောင်းတစ်ခုဖြစ်တယ်လို့ဘုရားကဟောတယ်။ဘာဖြစ်လို့ပျက်စီးရလဲ။အမိရင်အဖေရင်အပေါ်မှာတောင်းမှမထင်မဲ့မြင်ပြလို့နေတဲ့စိတ်ထားရှိတဲ့ပုံကတည်းကဒီမိဘတွေကတော့လေဒီသားသမီးအပေါ်နဲ့ကူညီရင်းမင်းလို့တဲ့စိတ်ထားရှိအောင်မလား။မရှိတော့ဘူး။အကိုရင်းအမရင်းအပေါ်မှာခက်ခန်တင်းမာနေတဲ့စိတ်ထားရှိနေတဲ့ဒီပုံကတည်းကဒီအကိုမတွေကလည်းရင်းမင်းကူညီခြင်းနဲ့စိတ်ထားရှိအောင်မလား။မရှိတော့ဒင်းတဲ့နဲ့ဒင်းကရှိပါစေတော့ဆိုပြီးပိလိယကံထားခြင်းနဲ့စိတ်ထားတာညာလာမယ်။အမရင်းအဲညီမတွေမောင်နေအပေါ်မှာလဲခက်ထန်တင်းမာစွာဖြင့်ဆက်ဆံနေတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တယောက်အဲ့ဒီလိုပုဂ္ဂိုလ်တယောက်ကိုဒီညီမလေးတွေဒီမောင်လေးတွေကလည်းကိုကြီးရိုင်းပင်းခြင်းနဲ့စိတ်ထားရှိအောင်မလားမရှိတော့ဘူးဒင်းနဲ့တွေ့ရမှာအမတန်ကြောက်နေတယ်ဒင်းနဲ့မျက်နှာချင်းဆင်ရမှာအမတန်ကြောက်နေအဲတချက်ပို့ပြီးတော့ဝင်းခွဲတို့ဘာတို့ဖြစ်တဲ့ရွှေမျိုးသားချင်းတွေကတော့ပြောဖို့ရလို့သိလားမလို့တော့ဘူးဘယ်သူမှသူ့အင်ကိုကတ်ချင်တဲ့စိတ်ထားမရှိဘူးမရှိတဲ့အဲ့အတွက်ဒီလိုဆွေမျိုးသားချင်းတွေအပေါ်မှာမထေမဲ့မြင်ပြုတ်လို့တတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တယောက်ကိုမိမိရဲ့ဆွေမျိုးသားချင်းတွေကဝိုင်းဝန်းလဲပြီးတော့ကူညီခြင်းနဲ့စိတ်ဓာတ်ရှိအောင်မလားမရှိတော့မကူညီညီဘူးဆိုလို့ရှိရင်တော့အဲ့ဒါပျက်စီးဖို့အကြောင်းဟုတ်တယ်လားမဟုတ်ဘူးလားဟုတ်နေပြီဒါစဉ်းစားကြနော်နောက်တစ်ခုဒီလိုခက်ထန်တင်းမာနေတဲ့စိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်အဖို့ဘယ်ပုဂ္ဂိုလ်ကမှသူ့ကိုလဲလမ်းပြီးတော့ကောင်းတဲ့တရားဓမ္မဟောကြားပြတတ်ပေးခြင်းနဲ့စိတ်ဓာတ်မရှိတော့ဘူးမိတ်ဆွေတိလက်ကြည့်ရင်ဆိုတာဒီလိုဖြစ်ကျင်ရတယ်ကွတမာရီကြည့်ရင်ဆိုတာဒီလိုဖြစ်ကျင်ရတယ်ပညာကြည့်ရင်ဆိုတာဒီလိုဖြစ်ကျင်ရတယ်လို့လာပြီးသုံးသင်ပေးခြင်းနဲ့စိတ်ထားကိုရှိသေးလားမရှိတော့ဘာဖြစ်လို့လဲသူကအမြဲတမ်းအပေါ်စီးကနေတယ်ခက်ထန်တင်းမာတဲ့စိတ်ထားရှိတယ်အဲဒီလိုခက်ထန်တင်းမာတဲ့စိတ်ထားရှိပြီးအပေါ်စီးကအမြဲနေနေတော့သူ့ကိုသင်ပေးခြင်းနဲ့ပုဂ္ဂိုလ်ရှိအောင်မလားမရှိတော့ဘူးဆုပ်ယုတ်ပြည့်စည်ဖို့အကြောင်းတွေများစွာမဖြစ်ဘူးလားဖြစ်နေပြီနာမည်ညောဖြစ်တဲ့ပုထိလမထေကြီးပဲကြီးပေါ့နော်ဝိရိယမရေကြီးကပြိတ္တသုံးပုံနှုတ်ကုန်ဆောင်နေတဲ့ပုဂ္ဂိုလ်တူဖြစ်ချင်းကြောင့်နောက်ဆုံးဆုကြပါစို့လေဘုရားရှင်သွားကြတော့ဘုရားရှင်ကနေပြီးတော့တုဿာပုထိလအချင်းဤဘာမှအနှစ်မရှိတဲ့ပုထိလကြီးဆိုပြီးဘုရားကဒီလိုခေါ်တော့သူကနည်းနည်းနာသွားတယ်နာသွားတဲ့အချိန်ကကြတော့ဘာဖြစ်လို့ငါဘုရားကဒီလိုခေါ်ရတယ်လဲသူကသူပြန်ဆန်းစစ်လိုက်တဲ့အချိန်ကကြတော့သူကပြိယတိမန်ဆွေထောင်နေတဲ့ပုဂ္ဂိုလ်ဆိုတာသူဟာသူသဘောပေါက်တယ်နော်ဘောဘောတဲ့ခါကျတော့ဘုရားရှင်နှိမ့်ချိုက်တဲ့တရားတွေငါရအောင်ကြည့်မယ်ဆိုပြီးတော့တရားချောက်ပြီးကမ္မထံတောင်းလိုက်တာဘယ်မထေရီကမှသူ့ကိုကမ္မထံပေးခြင်းနဲ့ဆန္ဒမရှိဘူး။နောက်ဆုံးအဲ့ဒီခုနှစ်နှစ်အရွယ်ကိုရင်လေးထံထွက်လိုက်တဲ့ရဟန္တာမထေရပါပဲနော်။အဲ့ဒီကိုရင်လေးထံမှာမှရှင်းလက်အုပ်ချပြီးတော့ကမ္မထံတောင်းတော့ကိုရင်လေးကကမ္မထံပေးလိုက်တယ်။အဲ့ဒီခါကျမှတရားအထုတ်ဖြစ်တယ်။ဒီလိုခက်ထန်တင်းမာနေတဲ့စိတ်ဓာတ်ရှိနေခဲ့မယ်ဆိုရင်ဒီကိုရင်တော်ကကမ္မထံပေးအောင်မလား။မပေးတော့ဒီခါကျမှသူကမနာကြနော်။ဒါကြောင့်အကယ်၍မြတ်ဘယ်သူကမှသူ့မှာကမ္မထံမပေးဘူးကမ္မထံတရားတွေသင်မပေးတော့ဘူးဆိုရင်သူ့အတွက်တွတ်တက်မှုဆိုတာဖြစ်အောင်မလားမဖြစ်တော့ဘူးပျက်စီးဖို့အကြောင်းပဲနောက်တစ်ခုပျက်စီးဖို့အကြောင်းကတော့အဲ့ဒီခက်ထန်တင်းမာနေတဲ့ဒီစိတ်ဓာတ်ကိုပယ်နှုတ်နိုင်တဲ့စွာမရှိတော့ဒီစိတ်ဓာတ်ကိုရင်ဝယ်ပိုက်ထွေးပြီးတော့ဘဝတစ်ခုကိုအဆုံးသတ်သွားတယ်အဲ့ဒီခက်ထန်တင်းမာနေတဲ့မမနာပြတ်တက်နေတဲ့ဒီစိတ်ဓာတ်တွေကဒီတော်ကိုဘယ်ရောက်အောင်ပို့ဆောင်ပေးမလဲအပယ်လေးပုံရောက်အောင်ပို့ဆောင်ပေးမယ်မပျက်စီးဘူးလားပျက်စီးသွားဒါကြောင့်ဇာတိထတော်တဏ္ဍတော်ဂုဏထတော်စာယောနရောသညာတိအတိပင်ညေတိတံပရဘဝတော်မူခံဇာတိတံတော်အမျိုးသားအဖြစ်ခက်ထန်တင်းမာတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဒီ၎င်းဒနတံတော်စည်းစင်ဥစ္စာဒနာဂုံသိအဖြစ်ခက်ထန်တင်းမာတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဒီ၎င်းယောနရောအချင်းလူသားတဦးသည်ဇာတိထတော်စအမျိုးနွယ်
Zan Afia Ketan de Mada Sita Sidili Hoti Pi. Ganada Dosa Oza Zin Gondi Danama Afia Ketan de Mada Sita Sidili Hoti Pi. Gudada Dosa Anwe Afia Ketan de Mada Sita Sidili Hoti Pi. Banyadi Mimi Yasumi Udaji Abona Adi Minjadi Mati Mami Om Mati Mami Bilu Dabi. Donaro Tuga Doda Ludadi. ดันดันโทดันโทกะโตปุจิญจิตตะตะโทปุคคะอิตันโทกะโตปุจิญจิติปะราโบวะโตปัจฉิจิเอมุขะอะจองเตยะบะเวดีดีลุนะตุงะจักกุอะจองปุจิโตขะทันติมะเรสิทธาสิเรตะนะกงกุอะจองปุจิโตขะทันติมะเรสิทธาสิเรอนเวกุอะจองปุจิโตขะทันติมะเรสิทธาสิเรมิมิเยสุญโญติอะโปไนมะทีแม่เมญปิโลตะเตสิทธาสิเรอะริโลสิทธาสิเรปุคคะเยดิสิทธะติปัจฉิโบยะอะตั่ว အကြောင်းတစ်ခုဖြစ်တယ်လို့ဒီလိုဘုရားဟောထားတယ်နော်ဒါကြောင့်မိမိတို့မှာဒီခက်တန်တင်းမာတဲ့စိတ်ထားကမိမိတို့ကိုဘယ်တော့ရောက်အောင်ပို့ဆောင်ပေးမလဲဆိုတာကိုပြန်ပြီးစဉ်းစားတတ်ဖို့တော့လိုအပ်ပါတယ်နော်ဒီနေရာမှာရှင်သာရိပုတ္တရာကြီးရဲ့နိဝတ္တဂုံလေးအထက်ကရာဇေရောကကြီးညိုပဲထုတ်ဆောင်ပြထားပါတယ်နော်အရှင်သာရိပုတ္တရာကိုရောမြတ်ကြီးကဝဆနဲ့ခံမှပြောဆိုဆုံးမှတကူခံယူတဲ့နေရာမှာစိတ
ဒီလိုကျင်သာနိဗ္ဗာန်ကိုရောမြတ်ကြီးမှာရှိတယ်ဒီလိုကျင်သာနိဗ္ဗာန်ကိုရောမြတ်ကြီးဆိုတာကဘယ်လိုပုဂ္ဂိုလ်လဲကျမ်းကြည့်ပါဘုရားရှင်ကလွှတ်ရင်သာသနာတော်မှာဉာဏ်ပညာအကြီးမားဆုံးသရဂေါတုဖြစ်ပါတယ်စัจ ဘလုံးရရင်နိုင်လဲရှင်သာရိပုတ္တရာနဲ့နှိုင်းရှင်လိုက်မယ်ဆိုရင်မြတ်စွာဘုရားကဘာဖြစ်လဲဒီကောဟိပရတ္တဩဝါဒံဒေတိတယံပဏ္ဏအင်းနေနာဩရိယမနောကုသတိဤကောအချုံသောပုဂ္ဂိုလ်ဒီကပရတ္တသရဘာအဩဝါဒအဆုံးမကောဒေတိပိဒတ်ဤတယံပဏ္ဏမိမိကိုယ်တိုင်ကအင်းနေနာအခြားတစ်ပါးသောပုဂ္ဂိုလ်ဒီဩဝတိယမနောဆုံးမအတ္တိရှိသော ကုသတိငါကိုပြောရကောင်းတာဟုရဲ့အမြတ်ထွက်တတ်ဤလောကရဲ့တဘာဝလေးတစ်ခုနော်တချို့တချို့ပုဂ္ဂိုလ်တွေကသူတို့ဘာကိုတော့ဆုံးမမယ်ဆိုရင်ဆုံးမတတ်တယ်မိမိကိုသူတို့ဘာကလာပြီးပြောဆိုဆုံးမပြီဆိုရင်တော့ဘာဖြစ်တယ်လဲငါကိုဒီလိုပြောရမလားဆိုပြီးတော့အမြတ်ထွက်တတ်ပြန်နေဟုတ်သလားမဟုတ်ဘူးလားလာပြောမနေနဲ့စိတ်တော်လာပြီးသွားရှင်းမနေနဲ့ဟောဒီပုံစံမျိုးတွေမရှိဘူးလားဟောဒီလက်ရှင်တွေပြု
ဒယံဩဝရိယမနောတိရတသံပရိစ္ဆတိသီရောပနာရှင်သာရိဘုရားကိုရောမြတ်ကြီးတိကပရံပရတ္တသူရောပရတ္တပိသူရောဘာအလည်းပဲဩဝါဒဆုံးမဩဝါဒကိုတိတိပိဏ္ဍတော်မူတတ်၏ဒယံမိမိကိုဩဝရိယမနောမျိုးဆုံးဆုံးမအသိရှိသောတိရတဥခေါင်ဖြင့်သံပရိစ္ဆတိခံယူတတ်၏မိမိကလည်းသူတို့ဘာကိုဆုံးဆုံးပါလေမိမိကိုသူတို့ဘာကလတ်ဆုံးမပြီဆိုလို့ရှိရင်လည်းဥခေါင်ဖြင့်ယုံတင်စွာခံယူတတ်တယ်ဥထိတ်ထိတ်ထားပြ
Niran Tata Vati Kvata Maniro Vandi Dari Bhauta Duma Gandhi Vatana Gano Olamati Di Aha E Gandhi Vatata Nidana Dari Bhauta Thera Asin Dari Bhauta Mathe Miyako Tata Vati Kvokhunanita Ayuashi Thito Tamiro Shintamani Lika Vandi Dari Bhauta Shinpia Dari Bhauta Duma Gandhi Asin Pia Dho Yini Vatana Gano Duma Asin Dika Olamati Dwele Swayu Nivayi Iti Ito Aha Liyauta Lai တနည်းပေါ့ရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကိုခொနနေတအယွယ်ရှိနေတဲ့ကိုရင်လေးတစ်ပါးကနေပြီးတော့အရှင်ဖျားသာရိပုတ္တရာအရှင်ဖျားဝတ်ထားတဲ့သင်္မိန်ကအစွန်ကြီးတွဲလက်ကြနေတယ်မညီမညာဖြစ်နေတယ်ဆိုပြီးတော့ထရောက်ထားလိုက်အဲ့ဒီလိုထရောက်ထားလိုက်တဲ့အချိန်ခါမှာရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကဘာလုပ်တယ်လဲထေရဝါဒကင်းစီအဝတ်တစ်ပါးဝါဧကမန္တံကံတစ်ပါးပရိမန္တလန်ဤဝါဒေတဝ
ဧကမန္တံအပြစ်၆ပါးလွန်၍တင့်တယ်လျှောက်ပါသောတဏှာတို့ကန္တဝါတို့၍ပရိမန္တလံဩညီသောနိဝတ္တတဝတ္တမင်းကိုပြင်ဝွင့်၍အာဂမတဖန်ပြန်လာ၍အာစရိယဆရာအင်တကံအိမ်မြလောက်ဒီကဝတ္တတံတင့်တယ်လျှောက်တင့်တယ်လျှောက်ပါပါဤလောဤတိဤသောအင်းစလင်လက်အုပ်ကိုပက်ကန်းရှာချင်မြောက်၍အထာတိယတ္တိတော်မူလေ၏ရှင်သာမဏေလေးဘက်ကိုလက်အုပ်ချီးပြီးတော့မှလာပြီးတော့မတ်တရက်တယ်ဘာမှသူကပြန်မပြောဘူးနော်
ငါဘာလာပြောနေတာလဲသွားလမ်းရှင်းမင်းနေနဲ့ဟောဒီပုံစံမျိုးရှိလားမရှိဘူးအဲ့ဒီလိုပုံစံမျိုးမရှိတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲစင်ကြဝါလာတစ်ခုလုံးကိုအပြည့်ယူအပ်တော့နေတဲ့မိုးရေဘောက်ကိုဘယ်နှစ်ပေါက်ရှိတယ်လို့တော့ရေအတွက်နှိမ်တဲ့ညံပညာကြီးတဲ့ပုဂ္ဂိုလ်ပါဟုတ်တယ်မလားမိမိရဲ့ညံပညာကြီးလိုက်ပါသဘောလောက်ရှိတယ်နေရာလေးမှာယူအပ်နေတဲ့မိုးရေဘောက
ပါမောလေးတယောက်ကတဖက်သားပုဂ္ဂိုလ်ကလာပြီးဆုံးပါတယ်ဆိုရင်ပြန်ပြီးရန်ထောင်နေဖို့လိုသေးလားမလိုပါဘူးသာသနာတော်မှာနေတဲ့ပုဂ္ဂိုလ်ဆိုတာဒီလိုနှိမ်ချတယ်စိတ်ထားရှိဖို့လိုတယ်ပြီးတော့ရှင်သာနိမိတ်တော်ကုရုမြတ်ကြီးကဘာမှမပြောဘဲနဲ့တင့်တယ်လျှောက်ပါတယ်တနည်းအားသွားတင်းမိုင်လေးဝန်းကြီးအောင်ဝိပ်ပြီးတဲ့အချိန်ကပြန်လာပြီးတော့ဆရာတလောက်စလို့ရှင်တော့တင့်တယ်မလားဆိုပြီးတ
ဒါနာရောကသိပြီးတော့သဘောကျလွန်းလို့အမှတ်တမ်းတင်ထားတယ်ဘယ်လိုကျုံးသွားတယ်လဲတရဟူပပိစီတော့တန်တော်ဇာတိယတ္တဝုဒီကောသောဘီမအနုတ္တသေယသံပရိစ္ဆာမိမတ္ထကေဇာတိယပရိသန်နေအဖြင့်တတ္တဝုဒီကောခုနှစ်တာအယောရှိသေးတော့တရဟူပပိစီတော့ထိုနေ့မှာရှင်ဟံပြည့်ရလာတော့ပုဂ္ဂိုလ်ဒီတန်တော်ဖြစ်ခြင်းလည်းဖြစ်ပါစေ သောမိထောပုဂ္ဂိုလ်ဤလည်းပဲမင်္ဂါကိုစေအနုတ္တသေးရအကရွေဆုံးဆုံးမှနေတဲ့စကားကိုမထကေဥခေါင်းထဲ၌တံပရိစ္ဆာမိယုံသိစွာခံယူပါ၏ဒီလားနော်ပရိသန်ဤကနေစပြီးတော့ရေတွက်ကြည့်မယ်ဆိုရင်ခုနှစ်အရွယ်ပဲရှိတဲ့ပုဂ္ဂိုလ်ထိုနေ့မှရှင်ယံဖြစ်လာတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါစေအဲ့ဒီလိုပုဂ္ဂိုလ်မျိုးကငါ့ကိုမြအကရွေလာဆုံးဆုံးမှခဲ့မယ်ဆိုရင် ထိုမဟုတ်ရဲ့ထိုဆုဆုံးမှမှုကိုငါဥဒိဋ္ဌိထဲမှာရိုသေစွာထပ်ပြီးတော့ခံယူပါတယ်သူတော်ကောင်းဆိုတာဒီလိုနှိမ်ချတဲ့စိတ်ထားရှိရပါတယ်နာဒနာတော်မှာနေပြီဆိုလို့ရှိရင်တော့ဒီလိုနှိမ်ချတဲ့စိတ်ထားရှိရတော့အရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကနှိမ်ချတဲ့စိတ်ထားရှိပြီးတော့အမြဲတမ်းသူကခေါင်းကိုအောက်ခြုံပုံထဲထိုးထားသလားဆိုတော့ဒီလိုမဟုတ်ပါဘူးနော်ဂျီညိုဝေကောင်းတဲ့နောက်ဂု
chili melu ro khun yi tin ma de no ai lo shin nari modura ye daung da je kli ga ba le so ro tu a pa pa grahi ma kaung ne poggo yong ma de poggo ko le shin nari modura ga kae ye yong ma de akkuto tiya ri ko le kae ye ai kae ye de niya ma shin nari modura ye daung da je kli ko khun yi ga tawa ja lo no ba lo shin nari modura ko ro mya ji ga daung da de le Baba Bogle Nabade Na Deda Wasana Dune Dehi Dadi Ega Saka Wali Bina Wadiyam Baba Bogle Yumare Sita Sita Boko Doko Nabade Mamie Maduya Valo E Deda Ton Yumare Sita Sita Boko Doko Wasana Zagago Nadune Maja Naya Valo E Pala Gong Lai No Yumare Sita Sita Boko Doko Beroma Mamie Mia Zine Yumare Sita Sita Boko Doko Zagago Le Beroma မကြပြစီနေဘယ်လိုသဘောကြကြလဲအဲကိုကဘယ်ထက်ပါနေလဲဟမ်အဲ့ဒါပြန်ကြည့်နော်သူများတော့ကိုကကြတယ်ကြတယ်လုံးနေတယ်ဟုတ်တယ်မလားကိုကိုရင်းကယုံမာတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဟာမအောင်မလားမဟုတ်ဘူးဒါတတိရှိကြနော်ဘာဘာပုဂ္ဂိုလ်ယုံမာတဲ့ပုဂ္ဂိုလ်တို့ကိုဝသနာစကားကိုနာသူနေပေတော့မှမကြရပါလို့ဤဒေသံထောယုံမာတဲ့ပုဂ္ဂိုလ်တို့နှင့်တတ်တဲ့ဒီလိုက เอกัสสกวาลีภิตะคูโตสัจจวะลาเยอะด้วยไหนต่อแล้วเป็นนวะเตยังเบร่อมะมณีทันยะวาโลอิคงไม่ก้องไล่ตาฮะบุญญิงก็แล้วไอ้ละเล่นนี่ตบจักนะเตอิงเนี่ยเดียวเนี่ยมาเนี่ยมณียะดาตูก็สุต้องล่ะไม่รู้ตู้เนี่ยต้องดาจักก็สัจจวะลาตะคูเนี่ยมาต่ออะนี่โลปกโกเนี่ยเบร่อมะอตุมณียะบาสิเนี่ยเป็นเนี่ยโลตะกายนี่ตบจักล่ะฮะจักเนี่ยโลโลเยอะดาเว้ยเนาะตรงจังตะกายนี่จักเนี่ยโซบิเอ็งเปลี่ยนเปี้ยจักมาบ่ฮู้เด้อมะล่
ဆင်းပြနေနေဘုန်းကြီးကတော့အဲ့ဒီစုတော်သိတဲ့ဘောကြတယ်နော်ယုံမှန်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တွေနဲ့ဘယ်တော့မှစัจ java လာတစ်ခုအတွင်းတော်မှာမနေထိုင်ရဘူးဆိုလို့ရှိရင်တကယ်ကြီးနေနိဗ္ဗာန်ရဖို့ရန်တော်တော်လေးနိကမသွားဘူးလားနိကသွားပြီနော်ကဲအဲ့ဒီခါမှာရှင်သာရိပုတ္တရာကိုရောင်မြတ်ကြီးရဲ့ကျောင်းဝါချက်ကလေးတောင်းတချက်ကလေးတစ်ခုနော်မာမေကတာစီပပိသောကုတိတော်ဟိနာဝေရိယောအဘတုတော်အနာတရောတမေတော်ဟုကတ္တစီယောအကျင့်ပုဂ္ဂိုလ်တိကပပိသောယုံမာတဲ့အလိုဆန္ဒရှိ
ကုသိတောပြင်းဤသောစိတ်ထားလည်းရှိဟိနဝရိယောယုံညာနဲ့လုံလဝရိယလည်းရှိဤအဘဒုတောအကြမြင်ဘုဒ္ဓတလည်းနေပါလှပေဤအနာတရိယောသီလသမာဓိပညာသင်္ခါတို့ရအကျင့်မြတ်အဘောနှင့်ယူသည်လေးစားတဲ့စိတ်ထားလည်းမရှိဟံဃာတိမေငါအားဒေနာထုတ်ခဲ့သောပုဂ္ဂိုလ်မျိုးနှင့်ကရာစီတရားနဲ့ဆင်းမြ ကတည်းကသီးတစုံတရားတော့အရာ၌သမေတောပေါင်းဆုံးရခြင်းဒီမှာအဟုအမဖြစ်ပါစေတည်းဘုလို့ကောင်းလိုက်တယ်နော်သူ့ရဲ့တောင်းတချက်ဘုံကိုတယောက်ကြည့်လိုက်ရင်ပါပိဿယုံမှန်တဲ့အလိုဆိုးရှိတယ်ကုသိတသိလည်းပြင်းတယ်ဘယ်နေတော့အိစင်းနေမှာတကယ်ကြီးဝင်သလားမွေးမှုလားဟင်ဟိနဝရိယယုံညံ့တဲ့လုံးလာဝရိယလည်းရှင်နေတယ်အပ္ပတုဒ္ဒအကြမြင်ဘုဒ္ဒဆိုတာလည်းသူ့မှာဘာမှမရှိဘူးဘယ်နှကပြောကြတဲ့အတ
ဒိဋ္ဌာတုံးရအခြင်းမြတ်တွေကိုဖြင်းကျင်ဖို့ရအတွက်ဒိဋ္ဌာတုံးရအခြင်းမြတ်အပေါ်၌ယောသိလေးစားတဲ့စိတ်ဓာတ်မရှိဘူး။တရင်သုံးဖို့အခြင်းချင်းတစ်ပါးတည်းတစ်ပါးအပေါ်တူတည်တူအပေါ်မှန်အပေါ်မှန်လည်းပဲယောသိလေးစားတဲ့စိတ်ဓာတ်မရှိဘူး။အဲ့ဒီလိုယောသိလေးစားတဲ့စိတ်ဓာတ်မရှိတဲ့ဒီလိုပုဂ္ဂိုလ်မျိုးတွေနဲ့ဘယ်တော့မှဘယ်နေရာမှာမဆိုပေါင်းစုံခြင်းမဖြစ်ပါစ
ကိုရင်ကဲ့ရတဲ့လားဆိုတော့မဟုတ်သေးဘူးယုံမာတဲ့အကုသို့တရားတွေကိုလည်းအရှင်သာရိပုတ္တရာကိုရောမြတ်ကြီးကကိုရင်တတ်တယ်သမဏိနာနာမရာဂဝတိကေနာဒေါသမောဟဝတိကေ